ชาวยาญญะเตยาเจตอเมตไนบันโตละกาโตกะกะตึงโตอิชาวยาญญะเตยาเจตอเมตไนบันโตละกาเมเมโรจุสะเสวามะเสอะทุเสปิโตทานะทีละตมะดะวิปัตตะนะญันติ ลิญญังสวะเมญญันโตจีสุอยู่อยู่นิพพานโตเมมะปิไลนัยจะติภิเจอาสิโสสิทานิญญังโตอะมะนิญญังอะลังสุระเมยัมปันติอะนันตระอะนันตระโพธะโทกะโตโพธะโทกะโตโพสนะทายะ ติตระณีนัตถะอธิงกะตมนังกะตังอุปัตตระติลังอุปัตตระติลังสมาธิยามะสมาธิยามะจัมเปยะจัมเปยะวิโดดติวิโดดติตันตระโหสิยะปองมะโหสิยะปองมะธัมมยบายะจิน อโยงาโยงาตระณกงตระณกงองค์ปานิตะบวะองค์ปานิตะบวะสิสงโตสิสงโตญัตติลาโกญัตติลาโกเตยานาสินเตยานาสินเตยาไฉสินอโลเปสินอโลเปสินปัญญาเวสินปัญญาเวสินไฉจาตันติ อเจยตฺเวมสลตฺโตภาภยาอิระเมปุญฺญํอาตวะเคยํวหํวตุอิมํปุญฺญภากํตวะตตฺตนํอาสีมา ติตระณีนันตติงกะตมนังกะตาอุปตตะปรมัตตะทีลังธัมมังตาทุกังกะตวะอปมาทีนะตัมปาทิตาสารสิงห์เมียมะมุตตะสารณะหุสิเสสายะเวปิวายะตรีอชิโรสงฆ์ไคยะอัปปะติสารสิงห์เมียมะอุโพชะตอยิยะมิตาสุมะตะลีเมียวตะเต็งเจ อาจารย์โกษัญญาอัญญาสกะวะยอกิยาสุภาพะบุตรอะนิโรนะเต็งนะตองเจอสุสุปองตองเต็งนะตองเจอาอาสนิกะเมโรยะมาสกะลุนะมิบายะปัญจาอะปะเลอะลุไลโซปิวาอีกามุกัมสีระนาติ เทศาติตาโหดิญญัยอาจิตาอาทวะปันยะภาสิตาอะสัมปยาสัมปยาสาธุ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 ส
တရားပွဲဆက်လက်ကြရအောင်တရားနှလုံးသွင်းကြတရားပွဲအာရုံပြုကြယနေ့ဗုဒ္ဓမြတ်စွာသာသနာတော်နှင့်ဓမ္မရ69ခုနှင့်မြမရယောဟာကောစာတက္ကရေ1385ခုနှင့်ပြာသလပြည့်ကျော်နှစ်ရက်ခရစ်နှစ်2024ခုနှစ်ဇန်နဝါရီလ29ရက်စနေနေ့
မလေးတိုင်းဒေသကြီးမရပူရမြို့နဲ့မြင်ငယ်မြို့ဆက်ခွေရဇာတုမြို့ပြည်ကြီးကြီးရအုပ်စုဇာတုရဓမ္မရန်ဒီမိုးရဲ့တာကျောင်းတိုက်ကြီးတွင်နေ့စဉ်မပြလာစဉ်မပြဝါဒဝါပဆင်ခြင်းပါပြုလို့အပ်တော်ရာဇူလာပြည့်အမေများနဲ့အထိမ်းမှဖြင့်ကျင့်90မြောင်ဓမ္မရဏိမောဂဝိပဿနာ10ရက်ဒိဋ္ဌံဝိနည်းညလောတင်လောဘေဒုတိယစကံဘွယ်ကြီးဤယနေ့ခုနှစ်ရက်မြောက်သောညာပိုင်းချိန်ကနေဤခုနှစ်မြောက်သောညာပိုင်းချိန်ကနေဖို့၌မရဟုဒာမြွနှင့်ရက်ွက်တီတီကြောင့်တိုက်တီတီကြေရာတီတီပရိယပရိပတ်သာသနာတာဝန်ပြတို့ကိုကျိုးသားမယုတ်ပွားများအာထုတ်တော်မူကြကုန်သောဇရာတန်ဃာတော်အရှင်သူမြတ်တို့ဤဘောရိတ်ကံရိတ်မေတ္တာရိတ်ဩဝါဒရိတ်တို့ကိုခေါ်လွန်ပြီးတရားစကားပေါ်ပြမြောက်ရမှုသာလူချင်းမင်းပေါင်းတို့နှင့်တကွနိဗ္ဗာန်ကုသလဒါနအသင်သူသင်္သားများနှင့်ကုသိုလ်ခြင်းသီးသီးတို့ဤပေးစရာလောကကိုခံယူကဝေယဝေသလူငယ်မောင်မယ်ပေါင်းတို့၏လောဘဒါနကိုခံယူလျက်မြမပြည့်ရဲ့ရှိဓမ္မရန်ဒီမောဟိတာကြောင့်တည်းကြီးများ၏ဝစီဗရဏမာနယကကျုပ်နိုင်ငံတော်ဧကမဟာကမရဏသရိယမဟာဓမ္မဂတိကဘောဇနာဟိတတရာပြည်တွင်ပြပကဗ္ဗသာသနာပြုကျော်ဓမ္မရန်တိဆရာတော်ဘုရားကြီးဤစည်စင်ညွန်ကြားမှုဩဝါဒကိုခံယူလျက်အလုံးသောသံဃာတော်ရှင်သူမြတ်တို့နှင့်တကားဆရာကြီးဆရာလေးတရားစကားဝင်ယောဂီသူတော်စင်ပေါင်းတို့အားဘုရားမြတ်ပြန်လျက်ကျေးဇူးဆံဟောကြားရမည်တရားဒေသနာတို့ကနိရဏဝကတန်ယောပါဠိတော်ပရိစ္ဆသမုပ္ပါဒခန်းနှင့်ဒေသတန်ယောပါဠိတော်ခန္ဓာဝကတန်ယောပါဠိတော်ဓမ္မသင်္ကလီပါဠိတော်နှင့်ဝိသုတိမထာဂတာသုဒ္ဓတပိဋကခုတ္တကနိကေဓမ္မပဒအထာဂတာကုမာရကတ္တဗမာတုထေရီဝတ္ထုကိုရှေခံ၍ဟောကြားအပ်တော်မိမိကိုဘယ်လိုပြောရပါဣရိယာဒေသနာတော်မြတ်ကြီးကိုမောကြားကြမနာကြားကြသိမိမှာတရားပိုင်ခြင်းဖြစ်တော်မူသောသောလောကဒေါတသဗ္ဗညုများစွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်အနန္တတုကိုအာယုံပြုလျက်နမောတသသုံးကျင်းဖြင့်ညီညာပြပြရှ िख ုကြောလိုက်ကြပါဦးစို့နမောတသဘဂဝါဒအရဟတံမသံဗုဒ္ဓတနမောတသဘဂဝါဒအရဟတံနမတံဗုဒ္ဓတာနမောတတဘဂဝါဒအရဟတံနမတံဗုဒ္ဓတာဟောဒေနကြာကြပြိပတ်ရှင်တော်မြတ်ဗုဒ္ဓရဲ့လို့တော်ကြာကျေးဇူးတော်ရှင်အရဟန္တတဆူဖြစ်တော်မူသောမောဂောဇေရောဘုရားကြီးယေသာတိကုံပူဇော်တော်မူအပ်သည်မူလနှပြဆလာသည်ပရိစ္ဆသမုပ္ပတ်လင်္ကာနှင့်အဝိဇ္ဇာနှင့်တဏှာယင်္ကာဆလာသည်ပရိစ္ဆသမုပ္ပတ်လင်္ကာတို့ကိုညီညာပြပြရောပပူဇော်ပြီးတရားပွဲဆလိုက်ကြရအောင်မူလနဗျာဒေသနခုဒီဝေမာဒီဟာစေတာဒေဂုမြန
me Om Bhaksa Niyamula Udhuvani Kala Dhamya Shriyanese Ichidvego Halvajyama Dise Adi Andrama Lajandi Awaisa Nidana Ayinka Obada Kaja Yodambo Abhimam Yom Yoma Abhim Amin Madhya Yamandaya Sadimyaga Hinshabhyudin Siyin Bansin Ajayinjam Luna Nyaswa Kadawadu Hilayamu Mahavu Nyambhyin Shuyuyamyam Hello, me. Dragon, me. Imiru, leu chile, chada bido. Nya dado iriya bopin. Dragon, me. Sichan dado time bido. Nme biyan leu Jesus san hojan le dando diarma me aku. Ayu dawa se me dawa ne sele na yu madan ne jawabi. Alando tawi bang dragon dado dwe. Che galbe niro me aga hodwa keda. Me ne me jaw ni hodwa keda. Song the lam shula. You don't let Hodwag a diary. A me a Jesu, the appear Jesu Johnny with Hodwag Ali. Penny a day and I'll get you. Song the loud or she do, I say. I don't know what I'm doing. Yadulavi, me, Mianigo, Tame, and the Abjin. A me, Mianigo, Tame, you beat up. A me, Miani, Yodo Leve, a female Leva Baula. Quite young, get a little on me, my solo. And I didn't let that come. A female me, a Jesu Diadigo. For Jubidor. Condo and Nandadigo, for Jubidor. She got the Magadiga, Shengong Chimadiga, Jesus, Hoja Geja, no? And I let her, ma. Louis Lutilavi, so mammy, a mere Jesu, fear Jesu, him, Shula. Bodan did the money, did the mother. Bodan did the money, did the mother. Buddha didara mimi yenai bhavva jide Na yerana dami yerana go Mane di miyano dai Edira damado jau Mada amelo kore Amesura bhajao amelo kora lelo meyi ne drogaum yaga Duraya yenai bhavva bido gola lezela bhavva bido mwemula gede Go yet, that the mille, bomma, me by the midday, and Jimahula. Jimahula. Me and no daddy, say gom, Shihula. Jimahula. Oh, dad, did a money, did he, mother? Oh, dad, did a mimi, and I bought what I had another me, and I go, money, did me and no daddy. Eddie, that the man, mimi, and I bought what I had another me, and I go, me and no daddy, and the job. Mother, me, look, or eh. อะนาตมิเลมวยลาบีมะมวยกินเนี่ยก็มีบาดิเนี่ยสิทธิ์แท้มาชื่อนี่แหละเมตตากรุณามุทิตาอุเบกขาสู่แหละเปมโซเตยะเป็นบาครับครับอะนี่เปมโซเตยะนี่แหละลิเลบาเนี่ยเมตตาเตยะนี่จี้มาพี่တော့หนีเก้แหละอะลนะตรอนุเนี่ยมีบาอะลนะตรอนุเนี่ยมีกินอะนี่มีกินอ่ะตาตมิบ่มาเมียนโนแหละสิทธิ์ Tambo Tade say, Akure say, Tadmi Boma made him shula.
Bauda didara badi ragadi di bida. Bauda didara mimi yinai bapa yede dayarana dami yirana go. Badi ragadi. Bauda didara mimi yedwe dayjam jebola de dayarana dami yirana go. Badi ragadi. Peya andre mandamya go kagwe dasi saunjo dade dayjam bida api. Dedya. Hoyala. อะอภิอภิลูกก็คนนี่จ๊ะอมีมีลูกก็คนนี่จ๊ะอมีเนี่ยเดิบเป้อภิเนี่ยเดิบเป้ติบ่ยีจีเด้เนาะครับอมีสรว่าตาตมีบ่มาเมียนโนดัดเด้ด้วยจ๋าอมีอภิสรว่าตาตมีเด้ก็สร้างจอกกาก๋วยพี่รอถัดเด้ด้วยจ๋ามะเนาะอภิเด้เปียครับตาตมีเด้อันตรมันตมะก็อะเด้เป้พี่รอกาก๋วยเด้เป้ดิมีชื่อหูล่ะใช่ครับ ตาตมีเดียไปเอาไปลุจินลงไปบาไปซาจินซาจินไปเอาไปโหชินโหชินตาตมีเดียสันตะตาตมีเดียเมียนุเดเสกตาตมีบ่มาตันโพธะเดเสกอมีเดียตันนะมาเมียเดียณะลงตามามีชื่อหูล่ะใช่ครับตาสรุจิอมีสุดาตาตมีโกเมียนุตัดลุตาตมีโกฉิกินตัดลุตาตมีเยตันโพตาตมีโกตันโพท้าตัดเดอด้วยจอมมะลุอมีเด้เปีย อะไรนะทุกท่านท่านเดียร์มีบารีจีดีอะไรอย่างนี้ว่าตอนนั้นเราเรียนมีบารีจีนะทุกท่านเรียนมีบารีมีชื่อหูล่ะใช่ครับอะไรมีบารีเยจีดูเดียร์ดีจีเลยลูกเชนอะไรเยจีดูเดียร์ดีอ่ะบ่าวมีอะไรสุดละเยจีดูเลยยาวอ่ะยาวครับเดี๋ยวดูเยจีดูดูมีบารีเยจีดูเฮ้ยล่ะอะไรเดี๋ยวนี้อเมริกาเนี่ยบัตเตอร์บีดอฟิลิปปินส์เนี่ยบัตเตอร์บีดอมีบ่าวกงจีดูดีเนี่ยบัตเตอร์บีดอฮอตัวเป็น ทีนี้เดี๋ยวอเมริกาฟิลิปปินส์กงจีดูด่าแต่เวนาลาลูไม่รู้ใช่ไหมครับอเมริกาชี้นี่ดีกาลาเบลล์ฟิลิปปินส์ชี้ดีกาลาเบลล์แต่ถึงจะชี้นี่ดีกาลาเบลล์ตัวเราอันนั้นดูดีอันนี้อเมริกาฟิลิปปินส์กงจีดูดีอะอเมริกาฟิลิปปินส์ไม่ใช่เรื่องนอเบลล์อันนี้อเมริกาฟิลิปปินส์กงจีดูดีอะไรไม่ใช่หูล่ะใช่ครับอะไรจะเล่าเรื่องมาตัวเราอันนั้นดูดี อเมริกาเจสุโกฟิลิปปินส์เจสุโกจิมาโบพอเราจิมาเราเลโลเมโลจิโบบากาลาเบกเวมาดาบิดาโบดานาอาบาดากาโบดากาอิมาดาลกัตตาดาเดดาโรอเมริกาเจสุโกฟิลิปปินส์เจสุโกจิมาโบว่าบาเลโลเมโลจิโลกาจิโกติอองปิอาเปดาเลมิบา ไปยังล่ะโนโจดายวีบีดอตาตมีเดบอมาโนโจดายจุยบีดอเนรัลเลมีบ้าไปยังล่ะไปยังล่ะอะไรล่ะก็อย่าเอาเนี่ยอโศอาจารย์เนี่ยอโจกูเข้าใจบีดอปีอาบีดาไม่เว้ยไปเบ้ไม่ยังล่ะอะไรจะเล่าเรื่องมาตาตมีเดบอมาจีดูจีมาเดตัวละบาเลลูเมลูเชน แล้วก็อาจารย์ก็ประมาณอุ้งปีอาเปิดอากาศดูว่าเลยเดี๋ยวไปดูเนี่ยดูเลยอาจารย์ไม่รู้เบี้ยมาดีมาดับบิดาบุปผาสิริยาดิ้งอุสเดดีอายุเนียซาบูดานันบดายานุกัมบกาเจ้าตัวเดียวเอ็มดันจีมาเดือดเจ้ามือหลอให้ดีอเมเนอเฟโกเบี้ยมาจีเนตุเรลุเดี๋ยวไปเนตุเล อาเจ้าว่าอีเนี่ยดูเนี่ยสุดาเจ้ามาเดนี่เรื่องแต่ท่านธรรมบดีเดียดีเนี่ยไม่ได้กรุณาอุปเวกามุดีเดียอุปเวกาสุดเลยเจ้ามาดูเดียเลวันเนี่ยมันเหนื่อยอุล่ะทุกดูเบ้ตรองอันนู้นดูเรื่อยมีบ้านนับบ้านกันเลยเบ้ตาดมีบ่มาท่าเด็กสิท่าเดียฮะไอ้ริมิดดากรุณามุดีเดียอุปเวกาสุดเลยเจ้ามาสุดเดียมันบ้าตาดมีบ่มาท่าเก็บท่าเก็บไม่เอาเลยเนี่ยเช่นที่ดูท่าเก็บเลย ไม่ละเยอะมาดีมาดามีเดรบุปผาสิริยาดิ้งอุสเดดีลาอุสยาเฮ้ยละลาอุสยามีเนปาตรงนู้นปีนี้ได้ออกเต็มไปเลยสุดเลยเสียกันน้องมาตัวเราลาดตัวเราสารสารเราได้เนี่ยได้ทั้งได้ออกประมาณสุดเต็มไปได้ค่ะมีเนปี เฮ้ยล่ะเพราะปัญญาได้ยาอ๋อปกติเต็มไปด้วยกันน้องมาเสียแล้วก็ได้ปัญญาเรื่องที่อ๋อเต็มไปด้วยกันอเมเนอเมนถ้าสมมติมีบางกงจีสุฮะ
ဘလောက်ကြီးမားတယ်ဆိုတာတိုက်တာလို့မရပါဘူးခင်ဗျာတိုက်တာလို့မရပါဘူးခင်ဗျာအဲ့တော့ရင်းလိုက်တဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအဲ့ဒီအမေနဲ့အဖေကိုမြမာလို့တန်ဖို့တာမြမာကြီးနဲ့တူတယ်အဲ့တော့မြမာကြီးတက်တူတယ်ဆိုတဲ့ခါကျတော့အဲ့ဒီမြမာကြီးဟာဘယ်မှာလဲလို့မေးအမေနဲ့အေးအမေမေးနေတာဘယ်သွားတက်ကြည့်အောင်မလဲမသိဘူးဘူးနဲ့ဘသူတော့မေးနေပြီပါဗျာ။ဩမြမာကြီးဆိုတော့ကောင်းကင်ရမြလာမလားဆိုပြီးတော့အဲ့ဒီကောင်းကင်ရလာတဲ့မြမာကြီးနဲ့လာနေတဲ့လာမယ်ဆိုလို့ချင်းတတော်ကဘုန်းတော်တွေတဲ့ကိုရှင်မှာအမေပဲကြည့်နေတယ်မြမာကြီးကလည်းဆင်းလာပြီဆိုလို့ချင်းဘယ်သူကြည့်မှာမြမာတိမာတာပိတရာပုပ္ပသရိယာတိဩဇတိဒါကြောင့်မလို့ကြည့်လိုက်တဲ့အခါမှာအဲ့ဒီအမေရဲ့နှလုံးသားမှာအဖေရဲ့နှလုံးသားမှာကြည့်လိုက်တဲ့အခါကျတော့မေတ္တာကရုဏာမုဒိတာဥပေက္ခာပြမစိုးတရား၄ပါးလက်ခံထားပြီးတော့သာသမိပေါ်မှာကြီးပွားတိုးတက်ဖို့ရှိအောင်ရှေ့ဆောင်လမ်းပြလှုပ်ပြီးတော့သာသမိကိုမွေးမြူစောင့်ကြောက်ပြီးတော့ဒီသာသမိပညာတတ်ပုဂ္ဂိုလ်ကြီးတွေဖြစ်လာအောင်ဘဝရပညာတတ်ပုဂ္ဂိုလ်ကြီးဖြစ်လာတော့လောကလူလယ်မှာတင့်နစ်တဲ့တဲ့နေနေအောင်မိဘတွေကမစောင့်ကြောက်ဘူးမစောင့်ကြောက်ပါဘူးခင်ဗျာမိဘတွေကကျွေးမွေးစောင့်ကြောက်ပြုစုယူရခဲ့တယ်ဘယ်ရလားမှန်ပါဗျာအဲ့တော့ရင်းလိုက်တဲ့အခါမှာဒီမိဘတွေရဲ့နှလုံးသားမှာရှိနေတဲ့ကိစ္စတော့မေတ္တာတရားမရှိဘဲနဲ့ဒီသာသမိပညာတတ်ပုဂ္ဂိုလ်ဖြစ်ပါဖြစ်ပါဘူးခင်ဗျာ။အဒီသာသမိဘောရပုဂ္ဂိုလ်ဖြစ်ပါဗလားဖြစ်ပါဘူးခင်ဗျာ။ဒီသာသမိမိဘမေတ္တာပါမရှိဘဲနဲ့ကွန်မဏီပိုင်ခြင်းရောဖြစ်ပါဗလားဖြစ်ပါဘူးခင်ဗျာ။ဒါဆိုလို့ချင်းအမေရဲ့တဏ္ဍာအဖေရဲ့တဏ္ဍာအဖေရဲ့နှလုံးသားအမေရဲ့နှလုံးသားမှာဘာတရားရှိနေမေတ္တာတရားရှိနေပါဗျာ။ဘာတရားရှိနေဒါဆိုလို့ကျင်အမေဖေရဲ့ဂုံကျေးစုကအင်မတန်ကြီးမားတယ်ဆိုတော့မထင်ရှားဘူးလားမထင်ရှားပါဘူးခင်ဗျာအမေဖေဆိုတာမောဘောကပြမာကြီးပမာတန်တေယူကရေကမေတ္တာကရုဏာအမေဝိုင်းထဲမှာပရိသန္တိတည်နေတဲ့ချိန်ကစပြီးတော့အမေသန်းထဲမှာပရိသန္တိတည်နေတဲ့ချိန်ကစပြီးတော့မေတ္တာကရုဏာမေတ္တာငါသားလေးကြမာပါသည်ချမ်းသာပါသည်ငါသမီးလေးဘေးရန်ကင်းပါစေအမေဝိုင်းထဲမှာနေတဲ့ချိန်ပဋိသင်္ဌေရှိနေတဲ့ချိန်ကစပြီးတော့အဲ့ဒီချိန်စပြီးတော့အမေရဲ့မေတ္တာတရားတွေကထုံမှန်းပြီးတော့ထားတာပြီသားမှန်ပါဗျာလူလောကရောက်ပြီလားမရောက်သေးပါဘူးလူလောကရောက်ပြီလားမရောက်သေးပါဘူးအမေဝိုင်းထဲမှာပဲရှိသေးတယ်အမေဘေသူရာမိုးဘောကပြမကြီးဗမာတန်တေယူကရကမေတ္တာကရုဏာဖွာတော်မုဒိတာခွဲတော်ဥပေက္ခာဟုတ်ရလားမှန်ပါဗျာအဲ့ဒါရင်းလိုက်တဲ့အခါမှာအမေဘေးတဲ့တဲ့အမေဝမ်းထဲမှာပရိသတ်တွေနေတဲ့အချိန်ကစပြီးတော့ဒေသသမီးလေးကိုလည်းအင်္ဂါနဲ့ပြည်စုံလာအောင်ဒေသသမီးလေးလူတလုံးသူတလုံးဖြစ်လာအောင်အပူဆက်တွေချောင်ချပြီးတော့နေခဲ့ရတာဘာဖြစ်လို့လဲလို့မေးလို့ကြည့်လွယ်ထားတဲ့ตาလေးလေထားတဲ့သမီးယတနာလေးမပြည့်စည်သွားအောင်ကိုလည်းအင်္ဂါနဲ့ပြည့်စုံအောင်လူတစ်လုံးသူတစ်လုံးဖြစ်အောင်မိဘတွေကမေတ္တာတရားနဲ့ရှင်းထားပြီးတော့စားကျင်တာရှိရင်တောင်မှမစားခဲ့ကြဘူးညာဟုတ်ရလားဒါကြောင့်မလို့မေဘေဆိုတာမောဘောကပြမကြီးပမတန်တေတီကရကမေတ္တာကရုဏာတရားဘာလို့ဒီကုဏတရားဖြစ်တယ်လဲလို့မေးလို့ရှင်ဒီသားသမီးလေးပျက်စီးသွားမှာအထအထိုင်းအသွာအလံအနေစားအကုန်ဆင်ကျင်ပြီးတော့နေရတာအမေရဲ့နှလုံးသားမှာဟုတ်ရလားဖွာတော်မုဒိတာဖွာတော်မုဒိတာဟာလောကလူလည်းမှာလာပြီးတော့ဒီသားလေးဒီသမီးလေးလာပြီးလူလောကရောက်လာပြီးနဲ့တည်းပြန်နေအမေရဲ့စိတ်ထဲမှာမုဒိတာစိတ်ပါစေမုဒိတာဆိုတော့ဝမ်းမြောက်တာတို့သားယတနာလေးရောက်လာပြီတို့သမီးယတနာလေးလို့ဖြစ်လာပြီလူလောကရောက်လာပြီဆိုတဲ့ခါကျတော့ဝမ်းသာလိုက်တာဝမ်းသာလိုက်တာဒါဒီမှာပဲနဲ့ဒီသားယတနာသမီးယတနာလေးကကြိုးစားပွားများအားထုတ်လို့ပညာတတ်ပုဂ္ဂိုလ်ကြီးဖြစ်လာတယ်ဘွဲရပညာတတ်ပုဂ္ဂိုလ်ကြီးဖြစ်ပြီးတော့ယာတုအာနာပါဝါတွေချိထားတဲ့သားသမီးဆိုလို့ကျေဟုတ်ဘလောက်တိမိပါတယ်ပါမုဒိတာပွားမလဲပါပါ
มาเลยล่ะอะแล้วเดี๋ยวเราไปดูโลกก็ยောက်ลาไปในเดียวกันเนี่ยไอ้ดาตมิลิบ่มาท้าเดอมีริยะอฟีริยะมุฑิตาเตียควยดาอุเบกขาโกจิดาบอกกูยัดดีနိုင်ตัวบีปัญญาดาปกกูจะละบ่อยะปัญญาดาดิจิปิดตัวบีอเมเพิมาอาตรงไม่ตัดบีมาตาตมิกูบ่อยะปัญญาดาปกกูผิดอ๋ออเมเพิมาบลูเวซินเยซินเยบลูเวงัดหมกข้องบ้านนี่ข้องบ้านนี่ ကိုယ်သာသမီးပညာတတ်ပုဂ္ဂိုလ်ဖြစ်အောင်လုပ်ထားဦးလားထားပါရဲ့ဗျာဘယ်သူတွေရဲ့မေတ္တာမေတ္တာတွေရဲ့ပညာပါဗျာသာသမီးပေါ်မှာအဲ့ဒီလောက်ကိုမေတ္တာတရားကြီးမာတာဒါကြောင့်မလို့ကြည့်လိုက်တဲ့အခါမှာမေတ္တာကရုဏာမုဒိတာဥပေက္ခာပြမစိုတရားဘယ်နှပါးမေတ္တာအဲ့ဒီ၄ပါးနဲ့နေတဲ့အတွက်ကြောင့်မလို့ဒီမိဘနှစ်ပါးကိုဘာလို့ခေါ်ဗျမပြောဘာလို့ခေါ်လဲ ဒါဆိုလို့ရှိရင်သူတော်ကောင်းတို့ရဲ့တန်တဲ့မှာကြီးလိုက်တဲ့အခါမှာကိုမကြီးရဲ့မိဘနှစ်ပါးဟာဗြဟ္မာကြီးတဲ့တူတာနေ့စဉ်နေ့တဲ့ဗြဟ္မာကြီးနဲ့မနေရဘူးလားနေရပါဗျာအသက်တင်ကြာရှိတဲ့တုန်းမှာဒီမိဘနှစ်ပါးကိုသူတော်ကောင်းတို့တွေကသာသမီတွေကပြန်လဲပြီးတော့ပြည့်စုံဆောင်ကြွေးမွေးဖို့မလိုဘူးလားလိုပါဗျာဒါဆိုလို့ရှိရင်မိဘရဲ့ဂုံကျေးဇူးတရားဟာဘယ်လောက်ကြီးမားတယ်ဆိ
ما دان كيين نا سفو ملوي دا كا دو امي نه دي بي بيو با له با امي نه دي با هنا غا بيو ري نو نو يبا ديا هو ما رو تي ديو شي ارو هو كده ز بيمي دارا مي يوت دا كوجي دي مدي ديو اخو اي لو لو ما لا مدي بو ده အဲ့ဒါမသေးသေးနော်တော်ကြီးလက်ရောက်ပြီးတတ်လိုက်တော့တယ်ပြည်သူပေးစံဏ္ဍိရကံထိုင်မှာကြောက်ပါတယ်မတတ်တော့ပါဘူးလို့ပြောတယ်ဟုတ်ရဲ့လားအဲ့တော့သရောင်းမြတ်ကကြည့်လိုက်တဲ့အခါမှာဩကို့မိဘကဒီသားသမီးအပေါ်မှာထားခဲ့တဲ့မေတ္တာတရားကဘလောက်တိကြီးမားတယ်ဆိုတာကိုတိုင်းတာလို့မရဒီသားရတနာလေးမွေးလာပြီဆိုလို့ချင်းလည်းပဲကြည့်လိုက်ရှင်းသရောင်းကောင်းကြီးနေပြောခဲ့တယ်တာဦးအယူတယ်ပါတယ်တော့တာဥအယူတဲ့တာဥအယူဆိုတာဘာလဲလို့မေးလို့ရှင်တာဥယတနာလေးမွေးလာတဲ့အတွက်ကြောင့်မလို့မိဘနှစ်ပါးဟာရှစ်လို့မစုံဘူးအယူတည်းများရှစ်တာဟုတ်ရလားတာဥအယူဆိုလို့မွေးလာတဲ့တာဥဥဆုံးအကြီးဆုံးကအယူလို့သွားမယူနဲ့အဲ့လိုပြောတာမဟုတ်ဘူးဟုတ်ရလားအဲ့လိုကြလားတာဥအယူဆိုတာဒီတာဥလေးမွေးလာပြီတဲ့ဒီတာလေးပေါ်မှာပဲမိဘနဲ့ဘာကအကုန်လုံးစုတုံပြီးတော့ချစ်တာအဲ့လိုချစ်လိုက်တဲ့အခါကျဒီတာလေးအလဲထားပြီးတော့ဒါဘသူတာလေးလဲဟောမိရလဲဒါဘသူတာလေးလဲဟုတ်ရလားအဲ့လိုတော့ကျွန်တော်တို့လည်းချစ်လိုက်တဲ့အခါမှာတာဥအယူဖြစ်တဲ့အတိုင်းပဲနာမည်ပေးပြီဆိုတဲ့အခါကျတော့လည်းပဲချစ်လိုက်အဖေရဲ့နာမည်ပါအောင်မေရဲ့နာမည်ပါအောင်ဆိုပြီးတော့ပေးကြတာပဲလေမှန်ပါပါဘုရားမရှိဘူးလားမှန်ပါပါဩအဖေရဲ့နာမည်ကဥကိုကိုလို့ဆိုရင်မွေးလာတဲ့သားကိုလည်းသူ့နာမည်ပါအောင်ပေးတာပဲမှန်ပါပါအဲ့တော့တခါတည်းကတာကိရတခါကြီးတယောက်ကသူ့နာမည်ဥကိုကိုဆိုတာသား၅ယောက်မွေးတဲ့ခါကျတော့သူ့ဥကိုကိုပါအောင်ဆိုပြီးနောက်ကနေပြီးတော့ထည့်ပေးတာ1ကိုကို2ကိုကို3ကိုကို4ကိုကို5ကိုကိုตุนามะปาวะดิยะละเออฮึดิโลกะตะคาตะดิจะลุเจดาตะมิดิยะดินามะปาวะทูพี่ดอไอ้โลเปจะละโลกะฉิเดฮ่อเยละตะดิจะเดคาจะดอชินเวนโลเมนันดาโลเบตาตะมิเหมี่ยวมะซามวยพวาพี่ดอฉิเกเดมิกินิเลฉิดาเนาะดาตาตะมิยะตะนาดิโกมวยพวาละมวยพวาเดคาจะดอไอ้เจมาตะคาตะดิจะลุเจเนဆယ်နှစ်ယောက်မြောက်ဖြစ်တဲ့သားသမီးကိုနာမည်ပေးစရာကြားတဲ့ခါကျတော့ဒါစင်နဲ့အဲ့ဒါနောက်တစ်ယောက်ထပ်မွေးလာကြတော့ဘလို့ပေးတော့ဒါစင်ကျော်တဲ့အဲ့ဒါတခါကြီးတယောက်ဆိုချီသေးတယ်တခါကြီးတယောက်ဆိုလို့ချင်းအဲ့ဒါတခါကြီးတယောက်ကဘာလို့တော်တော်အဲ10ယောက်ပြည့်တဲ့ခါကျတော့ဆယ်ယောက်ကတည်းကပိုကျော်သွားတော့ဥဖိုးဆုံးဖြစ်သွားတာဟုတ်ရဲ့လားအဲ့ဒါဆယ်ယောက်ကတည်းကတော့ဆယ်ဘူးဆိုတာရှိတဲ့ပုံစံတွေလည်းရှိသေးတယ်အဲ့တော့ကြည့်လိုက်တဲ့အခါမှာ
မိဘတွေဟာသာသမီပေါ်မှာချစ်တဲ့စိတ်ကအင်မတန်ကိုကြီးမားလွန်းတဲ့အတွက်ကြောင့်မလို့မိဘရဲ့ဂုံကျေးဇူးကပြောလို့မကုန်နိုင်ဘူးပြောလို့မကုန်နိုင်ပါဘူးအဲ့ဒါကြောင့်လည်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကမိဘရဲ့ကျေးဇူးတရားတွေကိုပြောမယ်ဆိုလို့ချင်းငါဘုရားရှင်ကိုရောမြတ်ကြီးပြိဋိနိဗ္ဗာန်ဆံသွားစရာအကြောင်းရှိတယ်မိဘရဲ့ဂုံကျေးဇူးကိုပြောလို့မကုန်နိုင်ဘူးကွာဟုတ်ရဲ့
ကိုတာသမီတွေကဂျေဇုဆက်ဖို့မလိုဘူးလားလိုပါတယ်ခင်ဗျာဒါကြောင့်လည်းကမှာဂျေဇုဆက်ဖို့လိုတဲ့အခါမှာအဲ့ဒီဂျေဇုဆက်ဖို့လိုတဲ့ဆိုရင်မိဘနှစ်ပါးကိုဘယ်လိုလို့ဂျေဇုဆက်မလဲမိဘရဲ့ဂျေဇုတရားတွေရှိလေတဲ့ဒါဒီဂျေဇုတရားတွေဆက်ဖို့လိုသလိုမိဘရဲ့ဂျေဇုတရားတွေရလဲပဲတခါတလေကြက်လို့ကျင်အကျွေးသဘောမျိုးနဲ့တင်တတ်တယ် ဘယ်လိုသဘောရောအကျွေးသဘောပြည့်တယ်ခင်ဗျာအကျွေးသဘောတင်တတ်ပြီဆိုတော့ကျအကျွေးမှန်လို့ကျမဆက်ဖဲနေလို့ရပါဘူးမရပါဘူးခင်ဗျာကျွေးမှန်ဆက်ရတာပဲမှန်ပါပါခင်ဗျာဟုတ်ရဲ့လားအဲ့တော့ရင်းလိုက်တဲ့မှာတာလိကေရာဒဇတ်မှာကြည့်လိုက်ဖယားလောင်းကျင်းမယ်ပုံသားရဲ့လေတော်ထဲမှာသွားပြီးတော့သဘာတည်စားလဲစားတယ်ယူလဲယူလဲတယ်လဲတယ်နော်မှန်ပါပါခင်ဗျာ ไอ้ดิเจ้าอุจีเนี่ยมามาเจ้าอุจีเนี่ยมาอทูชาซงพญาลองจีเมดีตะกองฮะพญาเนี่ยไอ้ดิเหล่าเนี่ยมาฉิณีเนี่ยสะบันนันนี่กูตะคู่ซ้าแล้วซ้าพี่แล้วซ้าพี่แล้วใบ้วะไปเนี่ยเปลี่ยนเนี่ยไอ้ดิมาหนုတ်ดีเนี่ยไก่พี่แล้วสะบันนันนี่กูเลยอยู่แล้วอยู่ตัวเลยเหล่าไปเช่นไอ้ดิกูอยู่ยังไก่ป่ะไม่เอาครับโอเคไม่ใช่กูอะล่ะ เนาะอะแล้วยังไงเนี่ยคามาไอ้นี่มาเหล่าป่ายเนี่ยแหละเว้ยไอ้นี่จี้เนี่ยกูตริท้าพี่တော့จี้ล่ะทีนี้จี้ตาฤเนี่ยไม่ดูดีจี้ตางาเหล่าโดได้ลาพี่တော့ซาแล้วซาดีเลยเปลี่ยนตัวတော့หนုတ်ตีเนี่ยแหละฉีแล้วฉีตัวดีเลยดีจี้ตากูတော့งาอมิยาพ่ามาဖြစ်มาเนาะเตยจ๋าတော့ไอ้จี้ตากูมิอ๋องพ่านน่ะมีแล้วมิล่ะย่อไอ้นี่มาเนี่ย လေတော့ပုံသားရဲ့လက်ထဲရောက်တဲ့တခွဲ့ဆိုတဲ့ခါကျတော့ခြေသားကကြောက်တာပေါ့ဗျာတိရိစ္ဆာန်ဆက်ဆက်ကိုတုံးလို့ကြောက်လို့ဘာဖြစ်လို့ကြောက်လဲတေမာကြောက်တာဟုတ်ရဲ့လားအဲ့တော့ကြောက်နေတဲ့ချိန်မှာကြီးလက်တဲ့ခါကျတော့ပုံသားကတည်တယ်အာဒီကောင်လေးဒီနေ့ကျင်းခဲ့လေးတွေသူတေမာကြောက်လို့အသားတွေတဆက်ဆက်တုံးနေတာပဲမင်းငါမေးစာရှိတယ်မင်းငါလေတော့တဲ့လာစားတာလဲအကျင့်ကျင့်ပြန်သွားလို့ချင်းလ
ုတ်တာလေကျွန်တော်ကိုယ်တော်ရှိလို့ကိုယ်တော်နဲ့မို့ထဲ့တာမဟုတ်ပါဘူးဗျာကျွေးဟောင်းကိုလည်းကျွန်တော်စက်ပြီးတော့ကျွေးသစ်ကိုလည်းကျွန်တော်ရှာရွှေအိုးကိုလည်းကျွန်တော်မြှုပ်ပါပါတယ်ဖယားလောင်ကြည်မင်းကစကားပဲနှခုံးပြောလိုက်ဟုတ်ပါပါဗျာကျွေးဟောင်းကိုလည်းကျွေးသစ်ကိုလည်းရွှေအိုးလည်းပုံပုံနာနားမလဲဟုတ်ရလားနားလဲတဲ့ခါကျဘလို့လဲကျွေးအောင်ဆက်ရတဲ့တော်ကျွန်တော်ရဲ့အမေဖေတွေရှိပါတယ်ကိုလည်းအင်ကမတန်မဆန်းတော့တဲ့အမေအိုအဖေအိုတွေရှိတယ်အဲ့ဒီအမေအိုအဖေအိုတွေရဲ့ဂျေစုတရားအမေဖေတွေရဲ့ဂျေစုတရားကိုကျွန်တော်ကျွေးဟောင်းကိုဆက်ရတာပါအော်မိဘနှစ်ပါးကိုအဲ့လိုဆက်ကျွေးသစ်ချရတယ်ဆိုတော့ဗါလေကျွန်တော်မှသာသမီတွေရှိပါတယ်ဆွေတွေမျိုးတွေရှိပါတယ်အဲ့ဒီဆွေတွေမျိုးတွေကိုလည်းပြန်လည်ပြီးတော့ကျွေးသစ်ပြန်ချရတာပါဗျာရွှေအိုးမြှောက်ရတယ်ဆိုတော့ရွှေအိုးမြှောက်ရတယ်ဆိုတော့ကတည်းကတော့အိုမင်းမဆွမ်းရှိနေတဲ့ကြီးငယ်တာရကာတွေရှိတယ်လယ်တော့ကိုမလာနိုင်တဲ့ကြီးငယ်တာရကာအိုမင်းမဆွမ်းရှိနေတဲ့ကြီးအိုကြီးတွေရှိတယ်ဗျာအဲ့ဒီအိုကြီးငယ်တရဝါတွေကိုကျွန်တော်ကနှံလေးကိုကြိုက်ချီကြိုက်ချီပြီးတော့ဒီစပနံလေးကိုကြိုက်ချီပြီးတော့အိုမင်းမဆွမ်းရှိနေတဲ့ကြီးငယ်တာရကာတွေကိုကျွန်တော်ကြီးရတာပါဗျာအဲ့ဒါရွှေအိုးမြှောက်တာပါဟုတ်ရလားအဲ့တော့ကျွန်တော်ကဦးဇနုတေတရားလည်းကြည့်လိုက်တဲ့အခါမှာအဲ့တော့ဒီတာလိကေတာရဇတ်ပါအဲ့ဒီကျွေးသရှိလို့ချင်းအကျွေးရှိလို့ချင်းတော်တော်ကဦးဇနုတေအကျွေးရဲ့သဘောတရားဟာမဆက်လို့ကိုမရပါဘူးဗျာမဆက်လို့ကိုမရပါဘူးဗျာကျွေးရှင်ဆက်မယ်နော်မရပါဘူးဗျာအဲ့တော့ကျွန်တော်ဦးဇနုတေလည်းဒီလိုအကျွေးမတင်အောင်ဆိုလို့ချင်းမိဘတွေပြည့်စုံလို့ကြည့်လာမိဘတွေရဲ့မေတ္တာတရားမေတ္တာမိဘတွေရဲ့ကရုဏာတရားမိဘတွေရဲ့မုဒိတာဥပေက္ခအဲ့ဒီစေတနာတရားတွေကိုအဲ့ဒီတရားတွေကိုတို့ရောအောင်လို့နားလည်ပြီးတော့
မိဘတွေရဲ့ကျေးဇူးတရားကိုစိုက်ယုံတင်မဟုတ်ဘဲနဲ့တင်လာခဲ့တဲ့အကျိုးရှိလို့ခြင်းလည်းပဲကြည်အောင်ဆက်ဖို့ဘုရားပါဗျာကြည်အောင်ဆက်ဖို့ဘုရားပါဗျာဒါကြောင့်မလို့ကြည်လိုက်တဲ့အခါမှာအမေဖေတွေရဲ့ကျေးဇူးဟာကျေးဇူးစိုက်ယုံတင်မကဘဲနဲ့ကျေးဇူးတော်ရှိလို့ခြင်းစက်ကိုစက်ရလိမ့်မယ်ဆက်ဖို့မလို့ဘူးလားဘုရားပါဗျာအဲ့တော့ကြည်လိုက်တဲ့အခါမှာမိဘတွေကဒီလောက်ကျေးဇူး
ချင်းမိမိတို့ရဲ့ရရှိရတဲ့စီစဉ်ဥစ္စာတွေနဲ့ပြန်လည်ပြီးကျေးဇူးဆိုင်ကျေးဇူးဆက်ရရောက်ပါလားရောက်ပါဗျာမကြည်လည်းမကြည်နိုင်သေးဘူးလောကအာမိသနဲ့လောကအာမိသနဲ့ဘယ်တော့ပဲကျွေးနေခြင်းတွေတော့အမှန်တော့မကြည်နိုင်သေးဘူးလေဗျာဟုတ်ရဲ့လားအဲ့တော့မိဘရဲ့ကြည်လိုက်တဲ့ကံမှာသာသမီတွေပေါ်မှာထားခဲ့တဲ့ကရုဏာသာသမီတွေပေါ်မှာထားခဲ့တဲ့မေတ္တာတရားမေတ္တာကရုဏာတရားတွေကကြီးမားလွန်းတဲ့အတွက်ကြောင့်မုဒိတာတရားတွေကြီးမားလွန်းတဲ့အတွက်ကြောင့်မလို့ဒီကြီးမေတ္တာကရုဏာတရားဥပက္ခတရားတွေကြီးမားတဲ့ဒီကျေးဇူးတရားတွေကိုနေ့စဉ်နေ့တိုင်းတော်ကောင်းတို့ကအမြဲတမ်းအမေရဲ့ကုန်ကျေးဇူးနန္ဒာတွေဖေရဲ့ကုန်ကျေးဇူးနန္ဒာတွေမြဲတဲ့အာယုံပြုတ်ပြီးတော့အဲ့ဒီကျေးဇူးတရားတွေကိုနေ့စဉ်နေ့တိုင်းဆက်ဖို့ရည်ကြီးတယ်မယ်လားအဲဒီနေ့သူတော်ကများကိုဟောကြားတယ်ဆိုတာအမေနဲ့အထိတ်မှပြုတယ်ဆိုတာကမိဘဂျေစုကိုဆက်စီခြင်းပါဘာဂျေစုဆက်စီခြင်းပါဘာဂျေစုဆက်စီခြင်းပါဘာဒါကြောင့်မလို့များစွာဘုရားကအဲဒီမိဘဂျေစုကြီးမတဲ့အတွက်ကြောင့်မိဘဂျေစုဆက်မယ်ဆိုလို့ချင်းဂျေစုကုန်ကြီးမြင့်လာမိနေဖဗျာမာကျေဇူးကုန်ကြီးမြင့်လာမိနေဖဗျမဒေသင်ဗမှန်မကွာပြန်ကားသာဆက်ရည်နန္ဒဗပခုံးတဲ့တင်ကားတဆုံးပင်ယူရလှုပ်ကြွေအမေရဲ့အဖေရဲ့ကုန်ကျေသူတွေကိုကြီးမားတဲ့အတွက်ကြောင့်အင်မလာကြီးမားတဲ့ကုန်ကျေသူတရားတွေရှိနေတဲ့အတွက်ကြောင့်အဲ့ဒီအမေကိုညာပခုံးပေါ်မှာတင်အဖေကိုဘယ်ဘက်ဘကုံပေါ်မှာတင်ပြီးတော့အသက်ဆုံးဒီတိုင်အောင်အမေကအသက်80ရှိမယ်အဖေကအသက်80ရှိမယ်80ရှိသည့်အချိန်ထိပဲပခုံးပေါ်မှာတင်ပြီးတော့ယူရပြုစုလုပ်ကြွေးရမယ်လေဗျာပါပါဗျာဘာကြီးမလို့မေတ္တာတရားကြီးမလို့ဘာကြီးမလို့ကျေးဇူးဟောင်းကြီးမြင့်လာမိနေဖဗျမသေးသင်ပမမကွာပြန်ကားသာဆက်ရေနန္ဒဘာတပကုံတင်ကအဲ့ဒီမြမာနဲ့အလားတလာတူတဲ့အမေနဲ့ဖေကိုအမေကိုပဲညာဘက်ပကုံမမတဲ့အဖေကိုဘက်ဘက်ပကုံမမတဲ့အဲ့ဒီပကုံပေါ်မှာပဲစာအဲ့ဒီဒီပကုံပေါ်မှာပဲအဲ့အဲ့ဒီပကုံပေါ်မှာပဲကြင်ကြီးကြင်ငယ်ယူဟုတ်ရဲ့လားပြစုလုံကျွေးနိုင်ပါเออโหเอล่ะได้ไม่รู้จิ๊ดไล่ได้คําเมษอพยาก็บลาติไม่ได้ตัวเลเจนซ์เมเอียโกสัจจวรีมินจีผิดพี่တော့ไอ้สัจจวรีมินจีมินผิดแต่ปกกว่ามิบะนับบาโกตะแกก้องไปสุดแล้วซีสินองค์สาฤเนี่ยปิสุหลุจิสร้างจอกไปสร้างจอกมาตัวแล้วแม้อเมยะกุนจีตุอเมยะกุนจีตุอภิยะกุนจีตุดิสัตว์ลุไม่กုံเตวูดิဟုတ်ရဲ့လားအဲ့ဒါကြောင့်မလို့ကြည့်လိုက်တဲ့အခါမှာဩမြတ်ဗုဒ္ဓရဲ့အဲ့ဒါလို့ကျင်မိဘရဲ့ကျေးဇူးတရားတွေကြီးမားတဲ့အတွက်ကြောင့်မလို့ဒီမိဘရဲ့ကျေးဇူးတရားတွေကိုဘယ်လိုကျေးဇူးဆိုင်ကုန်နိုင်မလဲလို့မေးလို့ချင်းလောကသဘာဝကြည့်လိုက်မယေမလာဤလောကဝဲမိဘကိုပင်ဥစ္စာမြင်မှခေမင်းမြလေးသားတို့ကျွေးဤဥစ္စာမြင်မှခေမင်းမြလေးသမီးတို့ကျွေးဤအမေအဖေကိုပြည့်စုံလို့ကြည့်ရမယ်ဆိုလို့ကျင်အမေရဲ့အမွေဘယ်လောက်ရှိသလဲအဖေရဲ့အမွေနဲ့ဘယ်လောက်ရှိသလဲလောကမှာစီးတဲ့ဥစ္စာရှိမှသာလဲအမေဘုံမှာရဆရာရှိမှအမေဘုံမှာယူဆရာရှိမှသမီးသုံးဆရာရှိမှသားသုံးဆရာရှိမှသမီးယူဆရာရှိမှသမီးသားယူဆရာရှိမှဒီအမေဖေကိုပြည့်စုံလို့ကြွေးကြင်ကြတဲ့ပုံကိုဒီလောကမြားကြီးပဲမယေမာလာယီလောကဝဲမိဘကိုပင်ဥစ္စာမြင်မှခင်မင်းမြန်လေးသားတို့ကျွေး၏အမေကြီးကမျော်လင့်စရာမရှိဘူးဆိုလို့ရှင်တချို့သားသမီးတွေကကြွရကောင်းမှန်းမသိပါဘူးခင်ဗျာကြွရကောင်းမှန်းမသိပါဘူးခင်ဗျာပေးရကောင်းမှန်းမသိပါဘူးခင်ဗျာဒါကြောင့်မလို့ရှိသော်ကောင်းကြီးကပြောခဲ့တယ်ကိုဝမ်းဆက်ဆယ်စုံဝတ်လို့ရှင်တစ်စုံလောက်ကတော့အမေကိုစပ်ပါဗျာမှန်ပါဘူးခင်ဗျာ
ဟဲ့လားအဲ့တော့ကိုကတော့အလဲပြဲလဲတတပိတတပိတတဝိတဝိတတာအမေအတွက်ပါတိလုံးကြီးတို့တာတခုမှပါခဲ့တာဒီလောကလည်းရှိတာပဲလောကမရှိဘူးလားအဲ့တော့ကျင်းလိုက်တဲ့အခါမှာဒီမိဘကိုပြည့်စုံလုံကျွေးကိုဆိုလို့ရှင်အဲ့ဒီမိဘရဲ့တဏ္ဍာမှာရှိနေတဲ့စီစဉ်ဥစ္စာရှိမှသားလဲဒီသားသမီးတွေကမိဘကိုပြည့်စုံလုံကျွေးကျင်တာအမေဓမ္မမရှိတဲ့ကျင်းလိုက်တဲ့အခါမှာစီစဉ်ဥစ္စာမရှိဘူးမမြင်ဘူးဆိုလို့ရှင်ဩအဲ့ဒီသားသမီးတွေကအမေဘူးယူတရားကောင်းမှလည်းပြီးတော့အဖေကိုပြုစုရကောင်းမှလည်းမသိတော့ဘူးဟုတ်ရလားမှန်ပါဗျာအဲ့တော့ဒီကောင်ကကြည့်လိုက်တဲ့အခါမှာအဖေကကျမကြီးမကောင်းတဲ့ကကြောင့်အဲ့ဒီအဖေကိုပြုစုလုံကျွေးနေတဲ့သမီးတယောက်ပါတယောက်ကြတဲ့ကကြောင့်အိမ်တော်ကြပြီးတော့ခွဲပြီးပြီးတော့နေတာတယောက်ကြတဲ့ကကြောင့်အဖေရဲ့ရှင်ရင်မှထိုင်ပြီးတော့အဖေရဲ့ကျေးဇူးအနန္တတွေကိုကြည်ပြီးတော့အဖေလူချင်းတဲ့ဇန္တာအဖေသားချင်းတဲ့အရာဝတ္ထုမှန်သမျှအကုန်လုံးကုန်လုံးလုပ်ပေးတာညဉ့်ညင်မှုမရှိဘူးဗျာ။နည်းနည်းမှညဉ့်ညင်မှုမရှိတော့သူပြုစုလုပ်ကြွေးတာပဲ။အဲ့ဒါဖေးကျမရေမကောင်းတဲ့ကိုယ်စားကကြတော့အဲ့ချိန်မှလာပြီ။ပြုစုလုပ်ကြွေးရမယ်အချိန်ကြတဲ့ကကြတော့ပြုစုမလုပ်ကြွေးပဲ။ဟောအဖေလည်းနောက်ဆုံးတေလည်းတေသွားရော။အဲ့ဒီအဖေမေးပိုင်ဆိုင်ထားတဲ့လေယာဉ်မှန်သမျှလာပြီးတော့တောင်းတော့တာပဲ။နော်ဒါကြောင့်မလို့မြတ်စွာဘုရားကသင်္ကာလောကလာမှာကြည့်လိုက်တဲ့ခါကျတော့အမွေဆိုတာခံထိုက်တဲ့ပုဂ္ဂိုလ်မှာရတာ။မှန်ပါပါဘုရား။အမွေဆိုတာခံထိုက်တဲ့ပုဂ္ဂိုလ်မှာရတာ။ခံထိုက်တဲ့ပုဂ္ဂိုလ်မှာရတာ။အဲ့တော့မိဘရဲ့ကျေးဇူးတရားကိုမှကိုကမလုပ်ဘဲနဲ့မိဘရဲ့အမွေကိုခံယူထိုက်ပါ။မှန်ပါပါဘုရား။ကြွခံယူထိုက်ပါလား။မှန်ပါပါဘုရား။အော်တခါတရားတဲ့ခါကျတော့ဒီမိဘရဲ့စီးစင်ဥစ္စာတွေရိုးချင်တာရကျင်တာအမေဖေရဲ့မွေနှစ်ကိုလာရကျင်တာလိုချင်တာအမေဖေရဲ့ကျမကြီးမကောင်းဘူးဆိုတော့ဒီအမေဖေတွေကိုပြည့်စုံလိုချင်မှုကြတော့အင်မတန်တောင်းဝန်လေးကြအင်မတန်တောင်းဝန်ကြီးကြတယ်သူတို့ကြအဲ့လိုပြည့်စုံလိုချင်နေတဲ့ခင်မှာအဖေနာမှာပြည့်စုံလိုချင်နေတဲ့ပုံကိုတယောက်ကတော့အမွေဆိုတာကို तू မတောင်းချအဝေးရောက်နေတဲ့ပုံကအဖေကြီးကိုလာပြီးတော့ဒီကန်ဒီကလာမယ်လာပြီးတော့အမွေလာတောင်းတာအမလီအဖေရဲ့ဖြစ်မှာဖြစ်ရတည်ချင်းဘယ်လဲတော့ကြီးပြကျမပေးခဲ့တာတော့အဲဟိုပြည့်စုံလူကျွေးလဲပုဂ္ဂိုလ်ကလည်းအဲ့ဒီလဲတော့သူ့ပေးခဲ့တယ်ဆိုတော့ပြည့်စုံလူကျွေးနေတဲ့ပုဂ္ဂိုလ်ကဂျင်းတ်ပါမလားဟုတ်ဒီတန်းဒီကောင်မဟမ်ဒီကန်ဒီမှာလာပြီးတော့ဟိုမွေတောင်းဒီမွေတောင်းလာပြီးတော့နောက်ဆုံးတော်အောင်တို့တွေအဲ့ဒီမှာအမွေကိစ္စနဲ့ပတ်သက်ပြီးတော့မောင်နှမရှင်ချင်းတူးနဲ့တူးတယောက်နဲ့တယောက်သေးသားချင်းချင်းအကုန်ကွဲကွန်နေကြတာတူးနဲ့တူးခေါ်မခေါ်မပြောဖို့ဆိုပါမရှိဘူးမရှိတော့ဘူးနော်မှန်လားအေးဒါကြောင့်မလို့ကြည့်လိုက်တဲ့အခါမှာမိဘတွေပြည့်စုံလို့ကြည့်နေတယ်မိဘတွေဘာရစရာရှိလို့ပြည့်စုံလို့ကြည့်ဆိုတာတဲ့မိဘတွေဘာဖြစ်ရှင်နေတယ်ဆိုတဲ့ဆန္ဒကိုဖြည့်ဆည်းပေးဖို့လားပို့ပြီးတော့ကောင်းဆုံးပေါ့မှန်ပါပါဟုတ်ရလားမှန်ပါပါတော်တော်ကွန်နုတ်တည်းတည်းပဲမသာမစားကျင်တဲ့ချင်းမွေးဖွားလာလို့မွေးဖွားလာပြီးတဲ့အချိန်မတမဆချေတဲ့အချိန်မှာကိုအားရင်မရှိတဲ့အချိန်မှာဒီမိဘတွေကစာချပြီးတော့ကျွေးမွေးပြီးတော့ဆောင်းချော်ပြီးတော့ထားခဲ့တာလေမှန်ပါပါဗျာအဲ့ဒါကြည့်လိုက်တဲ့အခါကျဒီမိဘတွေကအသက်ရကြီးလာပြီဆိုတဲ့အခါကျတော့တနေ့တည်းချိန်မှာသူတို့လည်းပြောကိုချီတော့ပေါ့ကိုမြတ်ကြီးနဲ့တော့ဘူးကိုအယိုးကိုကိုမတည်နိုင်တဲ့အချိန်ကာလအားအင်းတွေဆုတ်ယုတ်လာတဲ့အချိန်ကာလဆိုလို့ချင်းဒီသားသမီးတွေကအားအင်းတွေတောင်းတင်းပြီးတော့အားအင်းတွေပြည့်ဖြို့ပြီးတော့လာတယ်အားအင်းမရှိတဲ့မိဘနှစ်ပါးကိုပြန်လှည့်ပြီးတော့သူတို့ကအမှုတို့တွေကပြည့်စုံဆောင်းချော်အောင်ပါဟုတ်ရဲ့လားအဲ့ဒါအမေနဲ့အဖေဟာဘာနဲ့တူတယ်လဲလို့မေးလို့ရှင်ဖေအောင်တိုင်လို့ပဲတဲ့ဗျာဘာနဲ့တူလို့ဖေအောင်တိုင်နဲ့တူပါတယ်ဗျာဖေအောင်တိုင်နဲ့တူတယ်ဖေအောင်တိုင်ဆိုတာဘာဆိုတော့အလင်းပေးပြီးတော့မိစာကုန်ပြီးတော့အရေးပြောကြသွားတယ်မိဘတွေကလည်းပဲသားသမီးတွေရဲ့ကောင်းစားဖို့သားသမီးတွေတင့်တယ်ဖို့သားသမီးတွေလူတလုံးသူတလုံးဖြစ်ဖို့ဆိုလို့ချင်းသူတို့ဒုက္ခခံပြီးတော့သူတို့ဒုက္ခခံသူတို့ဆင်းရဲခံပြီးတော့အငတ်ခံပြီးတော့ကိုဒီသားသမီးသူ့ဘုံလဲမှာတင့်တယ်အောင်ထားပေးတာပဲဟုတ်ရဲ့လားအဲ့တော့ကြည့်လိုက်တဲ့ကအမေဖေဆိုတာကြည့်လိုက်တဲ့ကမှာဖျောင်းတိုင်လို့ပဲနောက်တော့သူတော်ကောင်းကြီးတဲ့ရှေးပညာရှိသူတော်ကောင်းကြီးကပြောဆိုတာအမေဖေဟာတနခါတုံးလို့ပဲတဲ့ပါတယ်တော့ဟာတနခါသူတို့ကလှဖို့ဆိုလို့ချင်းအဲ့ဒီတနခါတုံးဘာလို့ပြောတွေ့တွေ့ရတယ်တော့သူအပွဲကုန်အသားကုန်သွားတာပဲနောက်ဆုံးကြည့်လိုက်တဲ့အခါမှာတွေးစရာမရှိတော့ဆိုတော့အဲ့တကားတော့ဘယ်ရောက်တော့ကဲ
တယ်မလားအဲ့တော့ဘယ်နေရာပို့ပြီးတော့ရောက်လာတော့ဆိုတော့ဘုံကြီးစာပနာပဲပို့ရောက်လာတယ်အဲ့ဒါဟုတ်ရဲ့လားအဲ့တော့တော်တော်များများတို့ကြည့်လိုက်တဲ့အခါမှာကိုသုံးမတည့်တော့ဘူးဆိုလို့ကျင်တရားဟောကဘာလုတ်လိုက်တယ်ပြစ်လိုက်တာပဲအသုံးမတည့်တော့ဘူးလို့ကိုယူစားပြီးတော့ပြစ်တယ်ထို့သူပဲတော်တော်များများတို့မိဘတွေရဲ့ဂျေစုတရားကြီးမားတဲ့အခါမှာအဲ့ဒီမိဘတွေရဲ့ဂျေစုတရားကကြီးမားတော့နောက်ဆုံးတို့ရဲ့အသက်နဲ့ရင်းပြီးတော့သာသမီကိုပညာတတ်ပုဂ္ဂိုလ်ဖြစ်အောင်ယာတုပါဏအာနာပါဝါရီရအောင်လို့လုပ်ပေးခဲ့တာပဲနော်အဲ့တော့ကြည့်လိုက်တဲ့အမှာဩမိဘတွေမှာဘယ်လောက်ဒီဂျေစုတရားကြီးမားတယ်ဆိုတာရင်းတွဲလို့မရဂျေစုဟောင်းကြီးမင်းလာမိနေဖပြမဒေသင်ဘမှန်မကွာပြန်ကားသက်ဆက်ရေနန္ဒဘတ်တဲ့ပကောင်းတင်ကသက်ဆုံးပင်ယူရလှုပ်ကြွေလေချွန်သောမင်းအရာကိုလေချွန်ပိုင်နဲ့မင်းရသာဖြစ်နေကစားအဲ့ဒီသူပိုင်ဆိုင်တဲ့စီးစိမ်ဥစ္စာတွေအဖေကိုကြမ်းမအောင်အမေကိုကြမ်းမအောင်အမေရဲ့ကျေးဇူးတရားတွေအဖေရဲ့ကျေးဇူးတရားတွေဘယ်လောက်ပဲဆက်လို့မကုန်ဘူးဆက်လို့ကုန်မလားဩဒါကြောင့်မလို့ဩတို့မိဘတွေရဲ့အဟိဝါဒနေရတာအမေတွေအဖေတွေအသက်ထင်ရှားရှိတင်ကာလမှာအမေတွေရဲ့စန္ဒအဖေတွေဖြစ်ကျင်တဲ့စန္ဒအမေတွေဖြစ်ကျင်တဲ့စန္ဒအဖေတွေဖြစ်ကျင်တဲ့စန္ဒငါတို့ဖြစ်စည်းမယ်အမေတွေစားကျင်တာအဖေတွေစားကျင်တာငါတို့ပြုစုစောင့်ရှောက်မယ်အမေတွေဝတ်ကျင်တာပေါ့ငါတို့ပြုစုစောင့်ရှောက်ပေးမယ်လို့ဘယ်သူကပြုစုလို့ကြွေးရမှာမိဘဘယ်သူပြုစုလို့ကြွေးရမှာလဲအဲ့ဒါမိဘကိုပြုစုလို့ကြွေးရမှာပေါ့သေးသွားမှသွားငိုနေတော့လကားပဲမှန်ရလားဒါရမလို့ကြည့်လိုက်တဲ့အခါမှာသေသွားလို့ဘလောက်ပဲအော်ငိုပြီးတော့ဘလောက်ပဲအတန်ဖြစ်ကုန်အော်ပြီးတော့မြမတီထိအောင်တက်သွားတဲ့အတန်ပဲဖြစ်နေဖြစ်စေအဲ့ဒီအော်ငိုတဲ့အတန်ဟာဘာတန်ဖို့မှမရှိဘူးလေရှိပါမလားရှိပါဘူးအမေဖေတွေအသက်တင်ကြရှိစဉ်ကာလမှာတိုးတိုးတိတ်တိတ်ကလေးအမေပါစားခြင်းနဲ့ဖေပါစားခြင်းနဲ့အမေပါဝတ်ခြင်းနဲ့ဖေပါဝတ်ခြင်းနဲ့တို့တို့တည်းလေးပြောတဲ့စကားဟာလောကမှာတန်ဖို့ဖြတ်လို့မရဘူးဗျာ။ဒါအမေဖေရဲ့စိတ်ချမ်းသာမှုရအောင်စိတ်ချမ်းသာမှုပြည့်ဝအောင်ဒီသားတဲ့သမီးတွေကပြည့်စုံစောင့်ကြောက်ဖို့တာဝန်မရှိဘူးလား။ရှိပါဗျာ။ပြည့်စုံစောင့်ကြောက်ဖို့တာဝန်မရှိဘူးလား။ရှိပါဗျာ။အေးဒါကြောင့်မလို့ဩမိဘတွေရဲ့ကျေးဇူးတရားကအင်မတန်ကြီးမားတယ်ဆိုတာကိုထင်ရှားလာမယ်နော်။ရှိပါဗျာ။ဒါကြောင့်မလို့ရှင်သူတော်ကောင်းကြီးတွေပြောခဲ့တယ်ဘာပြောခဲ့သလဲလို့မေးလို့ရှင်မိဘတို့မြက်တဆက်သားသမီးဒုက္ခတသက်ဟုတ်ရလားမှန်ပါဗျာမိမမျက်ရည်တစ်စက်ကြလိုက်ပြီနဲ့တည်းတည်းနဲ့သာသမီဟာဒုက္ခရောက်တာတသက်လုံးဒုက္ခရောက်သွားမယ်လေမှန်ပါဗျာဟုတ်ရလားမှန်ပါဗျာအဲ့ဒါလောကမှာကြည့်လိုက်တဲ့ခါကျတော့ကိုလိုချင်တာမရတဲ့ခါကျတော့ဒီမိဘကိုပဲအမျိုးမျိုးနှိပ်စက်တဲ့သာသမီတွေလောကမှာမရှိဘူးလားမရှိပါဘူးဗျာအိုးတခါတလေကြလေအမေကိုကြွေးရကောင်းမှမသိဘူးအဖေကိုကြွေးရမကောင်းမှမသိဘူးအမေမှာရှိနေတဲ့ရှိသူမဲ့သူတွေကိုယူပြီးတော့အရင်ကြီးလှုပ်ရှင်တဲ့သာသမီတွေလည်းလောကရှိတာပဲဟုတ်ရလားအဲ့တော့သူတော်ကောင်းများကကိုရှိတော့မကိုရဲ့နေပြီးတော့ကိုကြိုးစားပွားများအထုတ်ပြီးတော့ဒီမိဘကိုပြည့်စုံစောင့်ကြောရမယ်ဆိုတဲ့စိတ်ထားကနေ့စဉ်နေ့တိုင်းကိုမွေးပြီးပြီးတော့စောင့်ကြောပြုစုလုပ်ကြည့်ရမှာဟုတ်ရလားသေတော့မှအော်ငုံနေတော့ဗြဟ္မပြည်ထိအောင်အဲ့ဒီတန်တလွန်းပါစေတန်ဖို့ရှိပါမလားရှိပါဗျာတန်ဖို့ရှိပါမလားအဲ့တို့တိတ်တိတ်ကလေးပြောလိုက်တဲ့ကအမေပါစားကျင်တယ်လို့ပြောလိုက်တဲ့ဇာကဘလောက်တိစိတ်ချမ်းသာတယ်လဲအမေပါဝိုးကျင်တယ်လို့ဆိုတော့ပြောလိုက်တဲ့ဇာကဘလောက်တိစိတ်ချမ်းသာတယ်လဲအကျယ်ကြီးပြောရမလို့တိုးတိုးလေးပဲပြောမှန်ရလားမှန်ပါဗျာအဲ့လိုပြုစုလူကြီးစောင့်ကြောက်တဲ့သာသမီဟာဘယ်ဘဝပဲရောက်ရဘယ်လောကပဲအနေနဲ့အနေရဘယ်ဘုံပဲရောက်နေရောက်နေလူဘုံအလယ်မှာနေသေးကာလပတ်လုံးဘယ်တော့မှမဆင်းရဲဘူးဒါကြောင့်လဲမိဘရဲ့မျက်ရည်တစ်စက်ကျလိုက်ပြီနဲ့တပြိုင်နက်အဲ့သာသမီကဒုက္ခကတစ်သက်လုံးရောက်ပြီတာမှန်မှန်ပါပါဗျာဒါကြောင့်မလို့အင်္ဂုတ္တရနိကေတတ္တကနိပတ်မှာအဂိတုတ်တံပရမအဂိတုတ်တံဆိုတာရှိတယ်အဂိဆိုတာဘာလို့တော့မီးအမေဖေးဟာမီးနဲ့တူတယ်မေဖေးကဘာနဲ့တူလဲအဲ့ဒါမှမေဖေးကမီးနဲ့တူတယ်ဆိုတဲ့အခါကျတော့အဲ့မှာမြတ်စွာဘုရားရှင်ကုလိုမြတ်ကြီးကတတ္တကတိပတ်မှာမိခုနှစ်ပါးဟောခဲ့တယ်။ပြောမိဘယ်နှပါးလဲ။အဲ့ဒါမိခုနှစ်ပါးဟောခဲ့တဲ့အထက်မှာပယ်ရမယ်မိက3ပါးပယ်ရမယ်မိက3ပါးပါဗျာ။ဂယုဆိုင်ရမယ်မိက3ပါးဂယုဆိုင်ရမယ်မိက3
တော့ချိန်တန်တော့ပြီးတော့ငင်းချိန်တန်ညင်ရမယ်မိကတပါမိပဲနပါဘုရားအဲ့တော့ဘယ်ချိန်တန်ပေးရမယ်မိဆိုတာဘာလဲလို့မေးလို့ကျင်ရာဂံမိဒေါသမိမောဟမိအဲ့ဒီရာဂဒေါသမောဟမိကိုပွားရမလားပေးရမလားပေးရပါဘုရားပွားရမလားပေးရမလားပေးရပါဘုရားတိမိတို့ပါပေးရမယ်မိခရုစေရမယ်မိဆိုတာဘာလဲလို့မေးလို့ချင်းအဖေးရဲ့အမေရဲ့ နမနိကကိုယ့်ရဲ့လင်ယောက်ျားရဲ့နံပါတ်3ကအလူကံပုဂ္ဂိုလ်ရဲ့ဂယုဆက်ရမယ်မိပြောပါမိလဲဂယုဆက်ရမယ်မိပါဗျာဂယုဆက်မယ်မိဆိုတာကြည့်လိုက်တဲ့ကအဖေနဲ့မိကိုဂယုမဆိုင်လို့ချင်အဖေနဲ့မိရဲ့ကြီးသူတရားတွေကိုဂယုမဆိုင်ပြုစုဆောင်ကြဖို့ဘယ်လိုဘူးဆိုလို့ချင်အဲ့ဒီပုဂ္ဂိုလ်ကနောင်တရလိမ့်မယ်ဗျာဘာရလိမ့်မလဲနောင်တနောင်မရမှာပဲဟုတ်ရဲ့လား နောင်တနောင်မရမှာပဲအဲ့ဒါဆိုတာဇနတန်တဇတ်မှာနောင်တတရားဆယ်ပါဟောခဲ့တယ်နောင်တတရားပဲနပါလဲအဲ့ဒီနောင်တတရားဆယ်ပါးထဲမှာအမေဖေကိုပြည့်စုံစောင့်ကြမှုမပြုတ်ခဲ့တဲ့အတွက်ကြောင့်မလို့အိုသောခါမှာကြီးသောခါမှာနောင်တရလိမ့်မယ်ဟုတ်ရဲ့လားအယွေကောင်းတို့မှာပြည့်စုံစောင့်ကြနိုင်တဲ့အယွေကောင်းတို့မှာစားနိုင်တဲ့အယွေမှာတောင်းနိုင်တဲ့အယွေမှာသွားနိုင်တဲ့အယွေမှာအဲ့ဒီမိဘနှစ်ပါးကိုပြည့
song jauh ke dekat jauh. Ngah miba aku pihutu meluji alih jitu dek. Cide kama nonda ya. Maela. Cide kama nonda ya men. Nonda tu nama ya tuami. Maela. Nama ya lula bama lulu miarauli. Aku nerega tu doa tu nerega di nonda dia mepi mia. Hari nonda dia aku mencium lumia tu doa tu nonda dia. Ame efek pihutu meluji ama. Tanya malu gayu saya men bide ma. Amirah pelipaan. Hoyalah. Ada jilid dek sama doang, doang dek. Aduh kampung goleh, orang jambu ku. Nada ku balas mereka jadu. Nyenjing dan nyengir, taucing dan tau, taucing dan tau biar nyenjing dan nyengir mia do, tin mia ku piola. Amilah. Eh, dah jangan malu. Mia ku nambah jilid dek sama. Aku nak kau jauh dek. Amirah mia ini sejalu je. Tadi mia dek teteh, toka yau lagi mesrau. Dah aku mami bana biar. Yem jiula, eh dah jauh melo. Oh, mefiri ya, jitu dia ka. Ini dah cima deh sura jauh me. Ani miba ya, jitu dia ku sah melo sah mele. Teradia masih tidak miba ku teradia sila aw. Hoela, haya dia tangga yeranat doma ya. Kong jitu dia deh ku mati tidak miba ku. Kong jitu dia deh ti lau. Kangka ya jitu dia deh ku yang jitu dia miba ku. Kangka ya jitu dia deh ku yang jitu sila aw. Halo biar, jitu sah. Jauh balu bayar le, Yesus sabi lah. Amerika bayar cingku, Afrika bayar cingku melu dah. Amerika bayar cingku, bayar cingku. Jalan lori demi lomba, tar lomba. Hoi lah. Atau balu dah le tu. Amerika Yesus sabi lah, boh. Fik Yesus sabi lah, boh. Tapi amlo tu loye, miba na bau le, biar le. Tar demi ye Yesus sada ko. Amerika Afrika kayu cingde suluji, teni teci tiada time miba. Teni teci tiada time miba, bayar cingku miba. Tama dalam tadam ini dia, miba ku Yesus saya yau bare. Airi miba ni ku tadam ini dia Yesus sajian dalam ber, ame ini dia makan ibu jemu solosian. Airi Yesus dia ku tadam ini dia Yesus saya biar tau ku meru. Airi dalam ini kita ram, ame ini ku teni teji dia kaima, teni teji dia dia biar nasi ni dia perasa kuwa. Kudo kamu mera di loba. Ada banyak dia tengah jalan adun bapak yang jira kamera tengah ada sama ada di tu dek ada yang jemu kangkang yang cukup yang jemu tu dek tengah boleh sih oh jual atau bila terada yang masih dia dek bila aku terada sih oh lebih leda mayalah nampak balai tu dek di lada yang masih dia melonjong dia dek kucing dia ane ni dek bila kucing dia agong lah bobi dek di lada dia tinggi lah. Miba ye alonga kita mana dia go jangan tadi demi dia, amir ada sangat jauh bido, pusu bido. Airi longa kita mana dia go pusu lucu biar amir dia. Airi lama mau beri amir di lusa dia go Taiwan ni beri solo je, amir jitu beri jitu, belum lusa ya yang malay. Jauh bangla. Dah solo je, amir jitu beri jitu, sahaja ni solo je. Amir di dila ubo di dila Saudi ubo ni di ni dila dia di Saudi ni aw. Tatkah mereka, amir ya kudo dia dia ku pelu naik muda, pegang libra, wang libra kunjibya, melia.
Apa dia macam ni tu? Oh, macam ni, macam ni, macam ni. Apa dia kau ni tu? Oh, apa dia kau ni? Tak kau ni. Hoi lah, lengan kaisa jinga mana miah? Tadi mili kan, nak ni bila? Bila ye lengan kaisa jinga mana miah? Tadi mili kan, nak ni bila? Kau nak pilih tu lagi? Amin ni apa ha? Di la dia kau jadi ada ni, di la dia ni lomjo ni amin bila pilih ah. Nak ni bila bambu bila bila? Eh, elah mana dah le? Bila aku jisus saya, oh mah? Mai lah. Alah, wibatan ada yang aku amat itu tidak memikirkan bahawa wibatan atau cinta cila aw, Yesus sabiya. Tanya mula teradia mesir dan mibahu teradia cila Yesus sabiya, mibahu Yesus sabi. Kau jadi ada aku ambil di lada di lonjo ambil aku tidak di lada, tiba-tiba di lada ada lonjo ambil kau jadi ada aku ambil cima ambil lada. Mibahari pi aw solusi, tadi mili kan bayar ni biar bambu pi do di la dia ni nih, santai ni aku kuat ni bayar ni biar bambu pi amave. Yang jual lah. Eh, wibat nalo, amat tu dia wibat tu lojir. Dia sekarang buat wenai aku jual aduk pi amah. Oh ya lah, dah jom lojir dekah apa? Oh, jodian ni nanti aku mesti dia wibat apa? Jodian ni nanti aku dia. Jauh jauh mukai dia wibat apa? Jauh jauh kuai aw. Pipian memang dia lah, bila dia bawa pipian ni awal solusian, dia alor loa me. Dia alor tu dah, dia jalan wibat na. Jalan wibat na lah. Eh, wibat na dia ni, juta pamer aduh, naik boya aduh solusian, betul dia tahu sih lelu melujin, tak demi dia tahu. Betul dia tahu le. Mereka teradia, fikir mibah di teradia masih di tu ya. Mibah di teradia sih dong. Betul dia down loh. Tadi mili dia down, betul dia down le. Ada lah dia lelu je lah. Fikir jangan dia le. Ubat dia ni lah dia sah di naik boleh dua tu loh je. Ada ubat dia ni lah sah di naik boleh dia. Betul dia tung apa ya? Eh, dia sekarang ni mohon ni dia di mibah di sini. Dia sekarang mohon naik boleh dua tu loh je. Tadi mili dia nak ni dia bambu biru pupi ya macam dia. Ye mesti ulah. Arah mata le, miba Yesus saya jauh mabo. Macam la, arah miasa biasa jengkur miasa, tadah na dor drama. Aje aku maraka dawa mati sura. Arah jengkur maraka dawa mati ha. Biasa jengkur miasa, tadah na dor drama. Sanjay do tiar mari ku, hujan niya maro idere ya. Miasa sombong gue. Biasa kaji sudah mukir, no? Alah jelah dekam tu, jadu main jauh enggak. Terhidup demi duri do, terhidup demi yang dia, mewah lade daya rana. Al daya rana le mewah lade tu dekaja, bema mewah lade tu dekaja lor. Beku ni ma bawa, ini beku ni ma bawa, beya ni biro di daya rana tu. Lu bawa kan di balade beri dandi. Oh ya lah. Lupa kan di malam ni beri dah dia dewa dah ya, tempe malam biru aja mah baik guni mah wilai dia kerja doh. Aja mah kau yang tengah pilih lah dia kerja doh. Tahun ni tu dia ni dia baik guni mah dia biasa suja dia kerja mah. Macam tu dah tu lagi, cinti wadai ya, aja mah cinti wadai jauh. Jadi nanti aja ye, so biru aja baik guni mah gun ni tu dah. Alah ni tu dia kerja doh. Begitu ni maka lepas beliau dong sudah kata lah, ngaji hamba weda, sendi weda ko, beranak tabi do, yang weda mahu, yang mahu weda mahu, miasa pihak ko beranak tabi do, yang mahu weda. Anak di biasa naji le dek kata lah, miasa pihak dah, bosu biro, miasa pihak dah yau dek kata lah, ah hari jema, kalau lah meno, nara benda teh do, wita karo, ubali mati do. Siapa le mati tu lah? Wini ya mah, ini dia lah. Wini cuan jene mati ni aji yang dah jibob ya. Hei lah. Ada macam ni dekam aku dah garu ala macam niut mili cang yang ni pada video biar lebih sisi dekai jero. Di niut mili ha, yang la dek ko ha. Beku ni mah, wem mah yang la dek ko mohu sura biar le video sisi dekai. Aduh macam ni so biar je. Kalau ni aji ka, aduh biar lo. Nasun teror tu nanti dia. Tapi orang kata biar gede, sih kumara kata balang dia lipat lah. Kalau lah banyak lepas dengan le dekat, dengan dia jauh jauh dekat lari kejaro. Abby kuni mah jauh na jauh dekat jaro. Kelih dah jalo, he dah bat dah leh. Mama biar hutan loga biar tu nanti dah le. Abby kuni mah ya kelili, dah mama biar. Oh, Abby kuni mah jauh ne, kelih ne, lama mati dahulu.
ايغلي خوبي دو ناندو ما خوبي دو ايغلي او مويزا لا مويزا دو ناوسن درو هاغ دو دي جي لا ري ايوي يوك لا ري بو بيا ايوي يوك لا ري كاي جرو اتي يي لا ري كاي جرو كلي تباوا كزا ري كاي جرو اي شي ما ه مي با مشي دي كاو ه مي با مشي دي لو هو يلا انا مي با مشي دي هو مي با مشي دي دو اچين جي اي لو ميو كلي اچين جي بيو دي زكا كو اي جي ما نا جي بي دو شين بين كو دلا بيان بي دو جو دا افي كمي رو جلون بيو ني جا دي افي مي مشي دي بوكو لو بيو ني ها با مشي ام ما رو اي غا وي كو مين يا مين بي ما وي دا سو مي يو ها مي يا با لو مي با اي مي نو دي ني مان تميا كا مي امي لي بو اي دي لو ميا سيا سو جاو مي شي يو امي سودا تياو تي بي امي سودا تياو تي با ميا ارا دي لو ميا ني ده امي سودا ما فيت ناي بو امي سودا لوكا ما تياو تي بي اسا ثو لو ميا ده امي سودا تياو تي بي هو يلا ارا دي مي تياو تي سودا كا ما فيت ناي بو نا زو اي جي ما ميا يا او مي ده جي ما كودلا بين يا اي دي كون لي دو nga اشي جي داي دو بيو ما بي ما اي كوا مي مي يا بيكوني ما كوا ဘေကုနေမှာအကြောင်းကလည်းမင်းမွေးတာလားမလို့အဲ့ဒါကြောင့်မလို့မင်းငါမွေးစားထားတာကွာအဲ့ဒီအတန်လေးကြားလဲတော့သူ့မိယာဘေကုနေမှာဘေကုနေမှာကမွေးတဲ့တာဆိုတဲ့အတန်ကိုကြားပြီးတော့တန်ဝေကဖြစ်တယ်ဘာဖြစ်တာလဲတန်ဝေကဆိုတာကြောက်တာထိတ်လန့်တာဟုတ်ရလားဟိုလောကလူတဘာဝကြည်သာမမလေးလူပံဝင်ခြင်းနဲ့နေရတဲ့လောကမှာနေလဲရတာအဖေမိတော်စုံမရှိတဲ့ဘဝအမေကဘိက္ခုနီမှာလေတော်ပြီငါသာသနာပေါ့ဝယ်မဖြစ်တော့မယ်ဆိုပြီးတော့အဲ့ချိန်မှာကောသလဘယင်ကအဲ့ဒီသားရတာလားဖြစ်တဲ့ကုမာရကတ္တဖာကိုဟောဖခင်ကြောင့်လိုက်ပြီးတော့ရှင်သမလေးပြုတ်ပြီးတော့နောက်ဆုံးတော်တော့ရဟန်းဖြစ်အဲ့ဒီမိနဲ့ဘွဲကွာသွားတာ12နှစ်ဘယ်နှစ်တော့12နှစ်စနေနေ့လုံးလုံးဒီသားနဲ့မတွေ့ရအောင်တွေ့ရရဲ့မရပါဘူးခင်ဗျာဒီသားနဲ့မတွေ့ရဘူးဒီသားနဲ့မတွေ့ရဘူးဒီတိုင်းနဲ့အရာဘေကုနီမှာအဲ့မှာတော့ဆုံးမှာသူတော်ကတို့တည်းအန္တဝတော်ထဲမှာရှင်ကုမာရကတ္တဗာကတရားလို့အထုတ်နေတာခန္ဓာဘာဘာရောက်တော့ခန္ဓာဘာခန္ဓာဘာဘာရောက်တယ်လို့လဲခန္ဓာဘာညာရောက်တယ်အလုံးလုံးတယ်ဆိုတဲ့ခါကျတော့တရားရကျင်လို့လားနိဗ္ဗာန်ရကျင်နိဗ္ဗာန်ရောက်ခြင်းတော့ခန္ဓာဘာဘာရောက်မရောက်ပါဘူးသူကျိုးသားအထုတာပဲ12နှစ်ကာလပတ်လုံးပဲကျိုးသားအထုတာပဲဒါပေမဲ့သူတော်ကတော့တူတည်းအရှင်ကုမာရကသဗ္ဗအန္တဝါတော်ထဲမှာတရားအထုတာသူတရားရလားဆိုတော့မရသေးဘူးမရသေးတဲ့ခါကျတော့မြတ်စွာဘုရားတဆူသောဘုရားတင်လက်ထက်တုန်းကတငယ်ချင်းတွေတောင်ပေါ်တက်ပြီးတော့တရားအထုတဲ့တငယ်ချင်းဖွယ်ထဲမှာအနာဂံမြမာတီးတဲ့သုတ္တဝါဒအနာဂံမြမာကြီးကသူ့ရဲ့တင်ငယ်ချင်းနဲ့ဘယ်ရောက်နေတယ်လဲဘာဖြစ်နေတယ်လဲဆိုတာအမြဲတမ်းသူကြည့်တယ်။အဲ့ဒါကြည့်လိုက်တဲ့အခါမှာခုနကပြောခဲ့တဲ့အန္တဝတော်ထဲမှာတရားအထုတ်နေတဲ့ရှင်ကုမာရကသဗ္ဗတရားထုတ်မရတာကိုသိတဲ့အတွက်ကြောင့်မလို့လာပြီးတော့မိတ်ဆွေကောင်းပြီးပြီလာပြီးတော့ကုညီတာဗျာ။ဟုတ်ရဲ့လား။မိတ်ဆွေကောင်းဆိုတာအဲ့ဒါပြောတော့နော်။အဲ့ဒါကဒုက္ခရောက်နေတဲ့အချိန်မှာကိုယ်ကပြန်လှည့်ပြီးတော့ကုညီပေးနေတာမှမိတ်ဆွေကောင်းသူတို့ဘာမပေးနိုင်တဲ့အရာဝတ္ထုမှန်သမျှကိုကိုကပေးနိုင်နိုင်လို့ကျင်မိတ်ဆွေကောင်းမယ်သူတို့ဘာမသိခံနိုင်တဲ့အရာဝတ္ထုမှန်သမျှကိုသူသိခံနိုင်လို့ကျင်မိတ်ဆွေကောင်းမယ်ရင်းကြည့်ဘူးလားရင်းကြည့်ပါလေအခုလည်းပဲကြည့်လိုက်တဲ့ကတည်းကသုဒ္ဓဝါဒပြမအနာဂံပြမကြီးကအန္တဝန်တော်တဲ့လာပြီးတော့လာပြီးတော့တတိပေးတာအဲ့ဒါဗာမေးတာလဲဆိုတဲ့ခါကျတော့အဲ့ဒီမေကွန်ပြဿနာ35ချက်ရှိတယ်ဝမိကတုတ်တန်နဲ့ဗျာအဲ့ဒီ35ချက်တာဟောလို့ရတော့ပြီးရောနော်အဲ့တော့သူတို့ကသူတို့တည်းအဲ့ဒီ35ချက်ကိုဖရာမတာပါကြံတဲ့ပုဂ္ဂိုလ်မဖြေနိုင်ဘူးသူကပေဟိလိ35ချက်အဖြေကလည်း35ချက်ပဲအဲ့ဒီ35ချက်ဖရာတန်သွားပြီးတော့မေးလိုက်တော့ဝါမိကတုတ်တန်ဆုံးလဲဆုံးရောအရှင်ကုမာရကတ္တဗယဟန္တာဖြစ်သွားတာဗျာဘာဖြစ်သွားလဲအဲ့ရဟန္တာဖြစ်သွားတဲ့ခါကျတော့အဲ့ဒီမှာဆိုရောဓမ္မကျင်တဲ့ဆုံးကံထွက်ဆုံးကံထွက်တော့အခုနကဘိက္ခုနီပါရတယ်ဗျယဟန်လိုပဲတပိတ်ပတ်ပြီးတော့ဆုံးကံထွက်ရတာဟုတ်ဘိက္ခုနီပါလိုပဲဆုံးတပိတ်ပတ်ပြီးတော့ဆုံးကံထွက်ရတာအ
အဲ့ဒီဘေကုဏီမတွေကျင့်ရတဲ့တိတ်ခါပုတ်တွေယဟန်တည်တဲ့ပုံများတယ်ယဟန်တည်တဲ့ပုံများတယ်ယဟန်က228တဲ့သူတော့သူတော့ပုံပြီးတော့များတယ်ပုံပြီးတော့တင်းကျပ်တယ်အဲ့ဒါထားလိုက်တော့ဆုံးရတဲ့ခါကျတော့အခုရဲ့သူ့ရဲ့သားတော်ကိုအဲ့ဒီမှာနောက်ကနေကြည့်လိုက်တော့မြင်တာမြင်တဲ့ခါကျတော့သားကြီးသားကြီးပုရုဇင်ပြီပြီဆိုတော့ခေါ်တာပေါ့ဗျာတိုင်းဆိုတဲ့ခါကျတော့သူ့အမေခေါ်တာကိုအခုနကအရှင်ကုမာရကသပယန္တာအရှင်မြတ်ကြီးကသိတယ်သိလိုက်လို့ထူးလိုက်လို့ချင်းဒီမိပါဒီအမေဟာရှေ့တရားတရားရမှာမဟုတ်ဘူးငါမေးရဲ့ကျေးဇူးတရားကြီးရှိတယ်အမေရဲ့ကျေးဇူးတရားတွေကိုငါဆက်မှာဖြစ်မယ်ဟုတ်ရလားရင်ထဲမှာပြောခြင်းနဲ့စိတ်မရှိဘူးဒါပေမဲ့အဲ့ဒီအမေကိုတော်ဝေကရတားပေါ်မှာနာကြည့်တဲ့စိတ်ဖြစ်သွားတော့ပြီးတော့လဲလဲလဲအဲ့မလဲပြီးပြောလိုက်တဲ့ခါမှာဟိုကမောက်ရည်တွေလဲနေပြီခမားကြီးခမားကြီးဒီလောက်တန်ရောစဉ်ကြီးနေလို့ဒုက္ခအလီတွေခမားရောက်နေတာဟမ်ဒီချိန်ထိခမားကတန်ရောစဉ်ကိုမပြတ်နိုင်ဘူးပြောခြင်းစိတ်မရှိတော့လဲပဲပြောထားပဲဟုတ်ရလားအဲ့ဒါလေခမည်းဒီလောက်တန်ရုံစဉ်များနေလို့ချင်းခမည်းဘယ်လိုလို့တန်တရာကလွတ်မှာလဲခမည်းတန်တရာကလွတ်ကျင်တော့တန်ရုံစဉ်ဖြတ်မှာပြောပါဗျာမှာတန်ရုံစဉ်ဖြတ်မှာမြင်ရတဲ့အကျိုးဖြတ်လို့လွယ်တယ်တဲ့မမြင်ရတဲ့တန်ရုံစဉ်ကျိုးဖြတ်ဖို့မလီတည်တယ်ဒါလည်းသူတို့တည်တယ်ယောဂီတွေကအဲ့တော့မမြင်ရတဲ့တန်ရုံစဉ်ကျိုးတော့ဖြတ်ဖို့လွယ်ပါဟုတ်အဲ့ကြောင့်ပြောလိုက်ပါအမလေးငါကတော့စနေနေ့လုံးလုံးဒိသာကိုမတွေ့ရလို့မျက်ရည်မျက်ခွေနဲ့မျက်ရည်နဲ့မျက်ခွေနဲ့နေတိုင်းကိုကိရတဲ့ဘဝနေနေကိုကိရတဲ့အချိန်ကာလတွေမနေခဲ့ဘူးအဲ့ဒီကိုကိရတဲ့စနေနေ့ကာလဘာလို့ငါရဲ့နှလုံးသားကကြေမွားလို့မတတ်ခံစားပြီးတော့နေရတယ်အခုလည်းပဲသားတွေ့လိုက်တဲ့တည်းပြန်နဲ့ငါဘူမြလေးပြောရည်လိုက်တာပြောရည်လိုက်တာတော်ဟဲ့ဒီသားဟုတ်ရလားနေငါတော်မှာတန်ရောက်တယ်ငါပြတ်နေတယ်ငါကဘာလို့မပြတ်ဖဲနေရမှာလဲတော်ပြီငါမွေးထားတဲ့ตาဖြစ်ပြီပညာတော်လည်းပဲသူကတော့ငါတန်ရောက်စဉ်ဖြတ်ရင်ငါလည်းဖြတ်ဖို့ဖြတ်ဘာဖြတ်မလဲဘာရစေချင်တာဟုတ်တယ်ဘာရစေချင်တာအဲ့ဒါကြောင့်မလို့သူတော်ဥစ္စနတူတည်းကကြည့်လိုက်တဲ့အခါမှာဝိပဿနာအလုပ်လုပ်တယ်ဆိုတဲ့အခါဘာဖြစ်လို့လုပ်တာတဲ့လို့မေးလို့ချင်းတန်ရောစဉ်ဖြတ်တာပြောပါဖြတ်တာတန်ရောစဉ်ရလဲဘယ်နှပါတော့ဆယ်ပါပြောဘယ်နှပါလဲဆယ်ပါပါဘယ်နှကျိုးဖြတ်ပြီတော့ဖြတ်မလို့ကြိုးစားနေတယ်ဖြေတဲ့အတိုင်းဘောပုံမှန်တိုင်းဘောဟုတ်တယ်မလားအဲ့တော့ရေးလိုက်တဲ့ကဘာအဲ့မှာရှင်ကုမာရကသပရဲ့အမေကအဲ့ဒီအချိန်မှာတော်တန်ဒီသားငါကတန်ရတာငါတန်ရုံးစင်တွေကြီးပြီးတော့ငါကတာမေတ္တာတရားတွေကြီးမားပြီးတော့ဒီသားတော့တကောက်ကောက်လိုက်ပြီးတော့တားရင်တားရင်လို့တကူခေါ်နေရတာ तू ကတော့ငါအပေါ်မှာကြီးတယ်ဘာမေတ္တာတရားမှမကြီးမားဘာမေတ္တာတရားမှငါကြီးလဲပြန်ပြီးတော့မကြီးဘူး तू ကတော့ငါကိုတန်ရုံးစင်ပြတ်နေတယ်ငါဘာလို့မပြတ်ပဲနေရမှာတော်တော်ဟဲ့ဆိုပြီးတော့နောက်ဆုံးတော်တော်တွေကြောင်းပြန်လှည့်ပြီးတော့ခန္ဓာဝဘာရောက်တယ်ခန္ဓာဝဘာရောက်လို့ဟောခန္ဓာဝညာရောက်တို့တယ်ဆိုတော့ခန္ဓာကလည်းရှိနေတာခန္ဓာဘယ်နှပါလဲခန္ဓာဘယ်နှပါလဲအဲ့ဒါကြီးလိုက်တဲ့ခန္ဓာကျင်းတွေ့လိုက်တော့ဘာနဲ့ပါအကျင်းတွေ့လိုက်တော့ဘာနဲ့ပါယုံတရားကလည်းဖြစ်ပြီးတော့နံတရားကလည်းတည်ပြီးတော့မြဲလို့လားမမြဲလို့လားမြဲတဲ့တရားလားမမြဲတဲ့တရားလားဒါဆိုလို့ချင်းခန္ဓာရှိတဲ့ပုံကလည်းဖြစ်လိုက်ဖြစ်လိုက်ဖြစ်တာရောချမ်းသာရဲ့လားပြက်တာရောချမ်းသာရဲ့လားဒါဆိုလို့ချင်းသူတော်အသူတို့ရဲ့ခန္ဓာထဲမှာရှိနေတဲ့ဒီယုတ်တရားနဲ့နံတရားခန္ဓာ၅ပါးကဖြစ်ဒုက္ခနဲ့ပြက်ဒုက္ခပြောပါလဲပါလေဟာဖြစ်ဒုက္ခနဲ့ပြက်ဒုက္ခဆိုတော့ခန္ဓာထဲမှာဘာသက်စာပြောပါသက်စာလဲဘာနဲ့ကြည့်တယ်ညာနဲ့ကြည့်ပြောပါလဲကြည့်နေအဲ့ဒါကြီးလေတဲ့ကမှာမေရိုကြီးကကြည့်နေတယ်ခန္ဓာပေါ်ညံရောက်တဲ့အလုပ်တွေလုပ်နေတာဟ
ဟုတ်ရလားဘာပြချင်းလို့ဘာပြချင်းလို့ပါဗျာပြပါပြချင်းလို့ဘာပြချင်းလို့အတန်ရုံးစင်ပြချင်းတယ်ဆိုတဲ့ခါကျတော့တန်ရုံးစင်ရှိတာလဲဘယ်မှာရှိရလဲဘာမှမရှိရပါဘူးပြဘယ်မှာရှိရလဲအဲ့တော့တို့တွေတွေရှိလိုက်တဲ့တန်ရုံးစင်တရားကိုတချမ်းနဲ့ပြမလားညံနဲ့ပြမလားညံနဲ့ပြတရားနဲ့ပြလို့မရဘူးနော်ပြပါလဲပဲပြမလဲညံနဲ့ပြမယ်ဆိုတဲ့ခါကျတော့ကြည့်လိုက်တာဘိက္ခုနီမကြီးကအဲ့ဒီမှာခန္ဓာပေါ်ညာရောက်တဲ့အလုပ်တွေမလုပ်ဘူးလားမလုပ်ပါဘူးခန္ဓာရဲ့ဝိပဿနာလို့လည်းလို့တဲ့ခါကျတော့ခန္ဓာကလည်းဖြစ်ဖြစ်တည်တဲ့ညာကမဲ့ခန္ဓာကဖြစ်ဖြစ်တည်တဲ့ညာကမဲ့ဖြစ်ဖြစ်နဲ့မဲ့နဲ့ကိုက်တယ်ဟုတ်ရလားဖြစ်ဖြစ်နဲ့မဲ့နဲ့ကိုက်အောင်ကြိုးစားအထုတ်နေတဲ့ခါကျတော့တမာတီတဲ့လေးအကောင်ပြီးတော့အဲ့ဒီဖြစ်ခြင်းသဘောပြခြင်းသဘောတွေကိုနောက်ကညာနဲ့ကြည့်နေတဲ့ခါလမ်းတစ်ချောင်းလုံးတော်တော်လေးဟိုဖြစ်တာလဲဒုက္ခဖြစ်တာလဲဖြစ်တာလဲဖြစ်တာလဲဒါဆိုလို့ချင်းတော်တော်တို့တွေခန္ဓာထဲမှာရှိနေတဲ့ဖြစ်ခြင်းပြခြင်းသဘောတရားမှန်မြတ်တွေချမ်းသာလားဆင်းရဲလားကြောပါသစ္စာကောကြောပါသစ္စာလေကောပါသစ္စာပါဘာဒုက္ခသစ္စာရှိနေတာတခြားကြောင့်လားလို့မေးလို့ရှင်ခန္ဓာရှိတယ်ကြောပါရှိလို့လေအခန္ဓာရှိရင်ချမ်းသာမလားဆင်းရဲမလားချမ်းသာမလားဆင်းရဲမလားဘိက္ခုနီမကြီးကနောက်ကဘာနဲ့ကြည့်နေလို့ကြောပါနဲ့ကြည့်နေလေအញ្ញနဲ့ကြည့်နေတဲ့အခါမှာခန္ဓာကြီးကနေစဉ်နေတဲ့ဖြစ်ချင်းဖြစ်ချင်းသဘောတရားတွေရောမရှိဘူးလားဟုတ်ပါရဲ့ဟိုတို့တော့ဒီခန္ဓာရဲ့သဘောတရားတွေကိုနောက်ကညာနဲ့ကြည့်နေအောင်ကြိုးစားအထုတ်နေကြရပါပဲလေဟုတ်ပါရဲ့အဲ့ဒါကြည့်နေတဲ့ဆိုတော့ခန္ဓာကကိုယ်လိုမလိုက်ဘူးခန္ဓာရဲ့သဘောကိုနောက်ကလည်းပြီးတော့လိုက်လို့ပေးနေရတာဟုတ်ရဲ့လားဒီချိန်တခါလေးလားချိန်ချိန်လားချိန်ချိန်ပါဗျာနေစဉ်နေတဲ့ခန္ဓာရဲ့သဘောတရားတွေကိုနေစဉ်နေတဲ့ကြွေးမွေးနေနေစဉ်နေတဲ့စောင့်ကြောက်နေနေစဉ်နေတဲ့ယူပေးနေနေစဉ်နေတဲ့တောက်ပေးနေရတာတခါတောင်းရင်တခါကျွေးရင်တခါစားရင်လည်းပြီးရောလားပြီပါဗျာဒါဆိုလို့ရခန္ဓာရှိနေသေးကလည်းပဲလို့ကျွေးရတာလည်းဒုက္ခမွေးရတာလည်းဒုက္ခရှားရတာလည်းဒုက္ခပြုတ်ပြုတ်ရတာလည်းဒုက္ခချက်ရတာလည်းဒုက္ခဖို့ရတာလည်းဒုက္ခပဲဘာရှိနေလို့ခန္ဓာရှိနေပါဗျာဘာရှိနေလို့လဲခန္ဓာရှိနေပါဗျာဒါဆိုလို့ခန္ဓာထဲမှာရှိနေတဲ့တရားမှန်သမျှကကြည့်လိုက်တဲ့ကဟိုက်ဒီခန္ဓာထဲမှာတော်တော်နဲ့ခန္ဓာထဲမှာဥဒ္ဓရဲ့ခန္ဓာထဲမှာရှိနေတဲ့တရားဟာတော့ဒုက္ခသစ္စာကတော့မမှန်ဘူးလားမှန်ပါဗျာဒါဆိုလို့ကျင်မြတ်စွာဘုရားရှင်ကိုရမြကြီးကမဘုနိဗ္ဗာန်ရောက်ခြင်းနဲ့ရခြင်းနဲ့ဆိုလို့ချင်းနောက်ကညံတဲ့ဒုက္ခသစ္စာကိုသိအောင်လုပ်အောင်ပါမှန်ပါဗျာဘာသစ္စာသိအောင်လုပ်အောင်မယ်ဒုက္ခသစ္စာသိအောင်လုပ်အောင်မယ်ဆိုတော့သူတော်ကောင်းတို့ရဲ့ခန္ဓာထဲမှာရှိနေတဲ့ဒုက္ခသစ္စာကလည်းကြည့်လိုက်ဒုက္ခတပိလနာတောဒုက္ခတဒုက္ခသစ္စာဤပိလနာတောကိညာပုဂ္ဂိုလ်ကိုညာတာမပဲ့အမျက်နှိမ့်စေတတ်တဲ့အနတ်ဘောတိ၎င်းနှိမ့်စေနေတာမနှိမ့်စေဘူးလားနှိမ့်စေနေတာနှိမ့်စေဖို့မကြရဘူးလားနှိမ့်စေတာဘာလို့လဲခန္ဓာနှိမ့်စေခံရတာလေဟိုဒါဆိုလို့ချင်းချမ်းသာလားဆင်းရဲလားဘာသစ္စာဘာသစ္စာပြောပါသစ္စာဘာသစ္စာဒါဆိုလို့ချင်းဒီဒုက္ခသစ္စာကြီးရနေတဲ့ခန္ဓာရနေတဲ့သမုဒ္ဒသစ္စာကိုပွားခဲ့လို့ဘာသစ္စာပွားခဲ့လို့အတ္တမုတ္တိယသစ္စာပွားလို့ချင်းတရားရမလားခန္ဓာရမလားအခန္ဓာရတဲ့ပုဂ္ဂိုလ်တဲ့ဘာသစ္စာတော့ခန္ဓာရတဲ့ပုဂ္ဂိုလ်တဲ့ဘာသစ္စာဟဲ့ဒုက္ခသစ္စာကိုသိပြီနဲ့တည်းပြတဲ့တမုတ္တိယသစ္စာပွားစရာကြီးသေးရဲ့လားဒါဆိုလို့ချင်းဒုက္ခသစ္စာကိုဒုက္ခသစ္စာမှနောက်ကညာနဲ့သိလိုက်ပြီနဲ့တည်းတမုတ္တိယသစ္စာသေးတာပေါ့အတ္တမုတ္တိယသစ္စာသိပြီနောက်ဘဝနောက်ခန္ဓာအနာဂတ်မှာရစရာကြီးသေးရဲ့လားပြောပါသစ္စာသိလို့သမုဒ္ဒယသစ္စာသိလို့ပြပါသစ္စာသိလို့သမုဒ္ဒယသစ္စာသိလို့ဟောသမုဒ္ဒယသစ္စာသိတဲ့တော့နောက်ကတော့ညံနဲ့ကြည့်နေလားမက္ကသစ္စာခန္ဓာပေါ်ညံနဲ့ရောက်နေတဲ့ခါကျတော့မက္ကသစ္စာထိုင်တယ်လို့ဒုက္ခသစ္စာဒုက္ခသစ္စာမှသိတဲ့တဲ့သမုဒ္ဒယသစ္စာသိရပါသမုဒ္ဒယသစ္စာသိပြီနဲ့တပြိုင်တည်းနိရောဓသစ္စာမျက်မှောက်ကြည့်ဘူးလားအခုလည်းပဲကြည့်လိုက်တာဘေကုဏီမကြီးကခန္ဓာပေါ်ညံရောက်တဲ့အလုပ်ကိုကြည့်လိုက်ပြီနဲ့တပြိုင်တည်းခန္ဓာကဖြစ်ဖြစ်သိတဲ့ညံကမဲ့ခန္ဓာကဖြစ်ဖြစ်သိတဲ့ညံကမဲ့ဖြစ်ဖြစ်မဲ့ဟုတ်ရဲ့လားအဲ့လိုကြိုးစားပွားများအတတလေဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးသောတာပန်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးတကားတကားဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးနာကနောက်ဆုံးတော့ကောင်းတယ်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြလဲဆိုတော့ယဟန္တာဖြစ်သွားတယ်ဗျာယဟန္တာဖြစ်တယ်ဆိုတာဆူတောင်းလို့လားခန္ဓာပေါ်ညာရောက်လို့လားဆူတောင်းလို့ယဟန္တာဖြစ်ပါမလားဖြစ်ပါဘူးဆူတောင်းလို့သောတာပန်ဒီပါမလားဒါဆိုလို့ချင်းသောတာပန်တည်ခြင်းနဲ့ယန္တာဖြစ်ခြင်းနဲ့တည်းတော့ခန္ဓာဘာဘာရောက်အောင်တော့ပြောခန္ဓာဘာဘာရောက်မလဲခန္ဓာဘာညာရောက်မလဲခန္ဓာကလည်းကြည့်လိုက်တဲ့အခါကျတော့ဖြစ်ခြင်းပြခြင်းသဘောတရားတွေမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီဖြစ်ခြင်းပြခြင်းသဘောတရားမှန်သမျှတည်ချမ်းသာလားဆင်းရဲလားရှိပါရဲ့ဗျာ
ခန္ဓာလားဆင်းရဲလားအဲ့တော့ယဟန္တာဖြစ်သွားပြီဆိုတဲ့ခါကျတော့ရှင်ကုမာရကတ္တပမိဘကျေးဇူးစိုက်ရမရောက်ဘူးလားမဟုတ်ပါဘူးအေးဒါကြောင့်မလို့အတော်တရားကွန်ကန်းပြီးတော့အပေလေးမှလွတ်အောင်လုပ်ပေးနိုင်တဲ့မိဘကျေးဇူးစိုက်နေတဲ့ပုဂ္ဂိုလ်ဖြစ်ဖို့မလိုဘူးလားမဟုတ်ပါဘူးဒါဆိုလို့တို့တို့တရားမေမေတရားကြည့်လိုက်တဲ့ခါမှာတရားစကားဝင်ကျေးဇူးဝင်ကျေးအောင်နောက်ကနေပြီးတော့ပံ့ပိုးပေးရမယ်အားပေးရမယ်ဟုတ်ရဲ့လားဓမ္မသာလည်းတော်တော်တွေတစ်ခါနဲ့ကျဝိပဿနာအလုပ်လုပ်ပြီးတော့အပေလေးဘက်ကလွတ်မှာမှန်ပါဗျာဓမ္မသာလည်းတော်တော်တွေအပေလေးဘက်ကလွတ်မှတ်သားလည်းတော်တော်တို့မိဘရဲ့ကျေးဇူးတရားကိုဆက်ရရောက်မှာမှန်ပါဗျာစားကြတော့စရာပေးစရာတွေဝတ်စရာတွေနဲ့စားစရာတွေနဲ့ကျွေးယုံနေပေးယုံနေဒီကျေးဇူးဆက်ရရောက်ပါမှာမှန်ပါဗျာမကျေနိုင်သေးဘူးအခုကြည့်လိုက်တဲ့အခါကျတော့အရှင်ကုမာရကတ္တဘကခန္ဓာညဝိပဿနာအလုပ်ကိုရောက်အောင်ဆိုပြီးတော့တန်ဝေကညာအခြေခံပြီးတော့တော်တော်တို့တွေမိဘကိုပြန်လဲပြီးတော့တရားပြပေးတာမယ်လာအဲ့နောက်ဆုံးကြည့်လိုက်တဲ့အခါကျတော့အဲ့ဒီမေတော်ကြီးကအရဟတဖို့ယဟန္တာထေရီမာကြီးဖြစ်သွားတယ်ဗျာနောက်ဘဝနောက်ခန္ဓာလာသေးရဲ့ဒိနာသတိဟုသိတံပြမစရိယံပရိတန်တေမနေရတော်ဘုကျင့်တင်ကျင့်တတ်တဲ့မက်တစေကြောင့်ဘတ်တော်ကိစ္စမှန်သမျှကို30ကြောင့်ဘတ်တော်မက်ကိစ္စမှန်သမျှကိုတပိတော်တို့ပြုစုလုပ်ပြီးပြီပြုစုပြီးပြီပွားများအထုပ်ပြီးပြီတရားကလွတ်တာလားတန္တရာကလွတ်တာလားဇာကလွတ်တာလားတန္တရာကလွတ်တာလားဒါကြောင့်မလို့တော်ကောင်းတဲ့တရားကိုမိဘရေကိုယေရှုဆက်ကျင်တယ်ဆိုလို့ချင်းတရားတရားမရှိသေးတဲ့မိဘကိုတရားတရားရှိလာတိလာတရားတွေပို့ပြီးတော့အားကောင်းလာအောင်ဝိပဿနာလုပ်တဲ့အမှတ်ထုတ်ကျင်စေတဲ့မိဘတွေရောဝိပဿနာလို့အားထုတ်ကျင်စေချစ်လာမိဘရဲ့ယေရှုတရားတွေကိုဆက်ကျင်တယ်ဆိုလို့ချင်းအဲ့ဒီတရားတရားတိလာတရားပညာတရားနဲ့ပြည့်စုံအောင်ပြုစုဆောင်ကြောင်းနိုင်တဲ့ပုဂ္ဂိုလ်မှသာလဲမိဘကိုယေရှုဆက်ရရောက်တယ်မှန်ပါဗျာမှန်လားအေးဒါကြောင့်မလို့တော်အောင်တို့တွေပြာသလားပြအမေနေ့မှာမေနေ့ထိမ့်မှပြင်းမိမိတို့ရဲ့မိဘနှစ်ပါးကိုတရားတရားရှိလာအောင်တရားတရားတွေပို့ပြီးတော့အာတလန်အောင်ဘုရားသနာလို့တွေပို့ပြီးတော့ကျိုးစားပွားများအားထုတ်လာအောင်ဘေးကနေပြပန်ပိုးပေးဖို့မလိုဘူးလားမှန်ပါဗျာကျိုးစားအားထုတ်ပေးတော့မလိုဘူးလားဒါကြောင့်မလို့သရောင်းများကအမေဖေတဲ့ကျေးဇူးတရားဆက်ကျင်နေတဲ့သရာသီလပညာဆိုတဲ့ဒီတရားသုံးပါးကိုပြည့်စုံအောင်မိမိတို့ကကြိုးစားပွားများအထုပ်ပြီးတော့အမေဖေရဲ့ကျေးဇူးတရားကိုဆက်နိုင်တဲ့သရောင်းများဖြစ်အောင်ကြိုးစားအထုပ်ပြီးတော့လိုတယ်နော်အခုလည်းပဲကြည့်လိုက်တယ်ကြိုးစားအထုပ်ကျင်တော့ခန္ဓာဘဘာရောက်မလဲပြောခန္ဓာဘဘာရောက်မလဲကဲသရောင်းတို့ခန္ဓာထဲမှာကြည့်လိုက်တဲ့ကဖြည့်ချင်းပြည့်ချင်းသဘောတရားတွေမရှိဘူးလားအဲ့လိုဖြစ်ပြတဲ့ဖြစ်ပြသဘောတရားမှန်မြတ်ဒီချမ်းသာလားစင်ရဲလားချမ်းသာလားစင်ရဲလားစေတာကဒုက္ခမှန်တာကသစ္စာစေတာကဒုက္ခမှန်တာကသစ္စာခန္ဓာရပါသစ္စာဒုက္ခသစ္စာတိရဉဏ်ကသစ္စာတိရဉဏ်ကသစ္စာလောဘဒေါသမောဟသာသကိလေသာတရားမှန်သမျှသည်ဘာသစ္စာဒုက္ခသစ္စာဒုက္ခတရားတွေရှောရငင်းရာကသစ္စာဩသစ္စာဘယ်နှချက်သစ္စာဘယ်နှချက်အဲဒီလိုသစ္စာဆိုင်အောင်ကြိုးစားပွားများအထုပ်ပြီးတော့တရာကောင်းများဖြစ်ကြပါစေလို့တိုက်တွန်းရင်းနဲ့나이စေလို့တော်ကြောင်းဆိုကဲယနေ့ရကုပြုတယ်မိမိတို့ရဲ့ကုသိုလ်ကောင်းမှုတို့ဤဖို့ပါကကိုဖရာတရားသံဃာယရဏမြတ်သုံးပါးနဲ့